မစက်ကြသုကကနေ့ရောရသစ္စာအခန်းရောက်ဒီတံခောပါဏာဘေကဝေဒုက္ခនិရောဓဒီတံခောပါဏာဘေကဝေဒုက္ခនិရောဓရိယသစ္စာဘေကဝေယံဒီတံခောပါဏာဤဆိုတံသောသဘောတရားဒီကဒုက္ခនិရောဓဆင်းရဲဒုက္ခတို့ဤငြိမ်းရာဖြစ်သောအရိယသစ္စာရိယတို့သိရသောအမှန်တရားဤဒုက္ခនិရောဓဒုက္ခဤချုပ်ငြိမ်းရာအရိယတို့သိရတဲ့အမှန်တရားဘာလဲဆိုလို့ရှိရင်ယောတတာယဝဒနာယသေသာဝိရာဂនិရောဓောသာဂောပရိနိသေဂောမௌတိအနာလယောသတ္တယဝဒနာယသမှုရိယသစ္စာမည်သောထိုတနာဤပင်လင်ယောအသေသာဝိရာဂនិရောဓောအကျဉ်းအကျွဲ့မဲ့ချုပ်ခြင်းသည်ဝါကျဉ်ကျွမ်းမဲ့ချုပ်ရသည်ယောစာကအကျဉ်ဆွန့်လို့ခြင်းဆွန့်လို့ရသည်ယောပတိနိတကောအကျဉ်ဝိဇွာဆွန့်လို့ခြင်းဆွန့်လို့ရသည်ယာမௌတိအကျဉ်လွတ်ရသည်ယောပတိနိတကောအကျဉ်းဝိသဆုံးလို့ခြင်းဆုံးလို့ရသည်ယောယာမௌတိအကျဉ်းလွတ်ရသည်အာတိစီဤအရာဤသဘောသည်ဒုက္ခនិရောဓရိယသစ္စာဒုက္ခဆင်းရဲဒုက္ခတို့ချုပ်ငြိမ်းရဖြစ်သောရိယတို့သိရသောအမှန်တရားဤသမှုရိယခေါ်တဲ့တဏှာရှိတယ်တဏှာဘဝတွေကိုဖြစ်စေပြီးတော့ဇာတိဒုက္ခမှစပြီးတပွားလုံးနဲ့ဆင်းရဲဆင်းရဲတွေကိုဖြစ်စေတာလို့တဏှာကိုသမှုရိယသစ္စာလို့ခေါ်တယ်ဆင်းရဲဖြစ်ပွားကြောင်းတရားအစစ်မှန်ပဲလောကနေရာချင်းတော့ဆင်းရဲဖြစ်ပွားကြောင်းနေဟိုကြောင်းကြောင်းဖြစ်တယ်ဒီကြောင်းကြောင်းဖြစ်တယ်အများကြီးရှိတာပေါ့လေဒါပဲမယ်လို့အရင်ဆက်လိုက်ရင်တော့တဏှာဟာအကြောင်းရင်းပဲတဏှာကြီးလို့ဘဝကြီးရတာတဏှာချင်းတာယာမှုတွေရှိနေတဲ့ညကာလပါလို့ဘဝအတိတ်တွေထအတိတ်တွေထကထကဖြစ်နေရဖြစ်ရဘဝမှာဖြစ်ကြတဲ့ဘဝဇာတိဒုက္ခတွေတွေ့ရတယ်ပူရတဲ့သရဒုက္ခတွေ့ရတယ်။ဒေရတဲ့မရဏဒုက္ခတွေ့ရတယ်။သောကပရိဒုက္ခဒေါမနတာအစကြီးတော့ဆင်းရဲတွေလည်းတွေ့ရတယ်။ရုပ်ကိုမြည်ပြီးတော့ဖြစ်တဲ့ဆင်းရဲမျိုးမျိုးနာကိုမြည်ပြီးတော့ဖြစ်တဲ့ဆင်းရဲမျိုးမျိုးတွေတွေ့ရကိုလိုမရှိတဲ့ဥစ္စာတွေနဲ့တွေ့ရဆင်းရဲတွေအဲ့ဒါတွေကိုတွေ့ရတယ်။အဲ့ဒီဆင်းရဲစုပေါင်းနေရဘယ်ကလာလဲဆိုတဏှာကလာတာ။ဒါဆိုဒီတဏှာလေးငြိမ့်သွားလို့ရှိရင်တော့ဆင်းရဲငြိမ်းတာပဲဒီတဏှာငြိမ်းမှဆင်းရဲအစဉ်ငြိမ်းမယ်တဏှာမငြိမ်းသေးလို့ရှိရင်တော့ဆင်းရဲတွေဟာဖြစ်နေဦးမှာမသိပညာတွေကအကြောင်းတွေကငြိမ်းအောင်လို့လုပ်နေပေမဲ့လို့တဏှာမငြိမ်းသေးရင်တော့ဆင်းရဲဟာဖြစ်ဦးမှာပဲလောကမှာတစ်ခဏငြိမ်းနေအများကြီးရှိတယ်သမင်းစားနေတဲ့ပုဂ္ဂိုလ်သမင်းစားနေတော့ဆင်းရဲဒုက္ခရောက်အစာရစားလိုက်တော့သူကငြိမ့်သွားမြေရာငြိမ့်မလားဆိုဘယ်ဟုတ်မလဲသူကအဲမနေ့ကစားလိုက်လို့ရှိရင်မနေ့ပိုင်းတော့ငြိမ့်နေတာပဲဟောညနေပိုင်းကျရင်စားလာတယ်ညနေပိုင်းကစားလိုက်ရင်ညနေပိုင်းငြိမ့်နေတာတော့ကြာနေ့ဖြစ်ကကျရင်စားလာကြမှီးဒါတနေ့2ချိန်စားတဲ့ပုဂ္ဂိုလ်3ချိန်စားတဲ့ပုဂ္ဂိုလ်3ချိန်စားတာပဲဒီနေ့2ချိန်စားတဲ့ပုဂ္ဂိုလ်က2ချိန်စားတာပဲသာလောင်မှုသုံးမှုလားဒီတိုင်းဒီတိုင်းဖြစ်ဒီတဘောလည်းမဟုတ်ဘူးသူကဘဝတိုင်းဘဝတိုင်းအစာရမိဝဲစားတော့နိုင်တဲ့ရုပ်အင်အာပြည့်စုံတဲ့အခါကာလမှာဒီလိုသာလောင်ခြင်းဒုက္ခတွေနဲ့တွေ့နေတာပဲစားစားလိုက်ရင်တခဏမြန်ရင်းတော့ကြပြန်ပြန်ပြီးစားပြန်တာအဲဒီသ
ဒါလောင်မှုဒုက္ခညင်းအောင်လို့အစာအယရှာမိရခြင်းဒုက္ခတွေဟာလည်းပဲအဆင်းစင်နေတာတွေးပြီးတော့နေတာမအေးဘူးဒါကြောင့်ဒါလောင်မှုသိဒုက္ခရောက်နေတာကိုဒါလောင်မှုသိမှုပြအောင်လို့စားလိုက်တော့တဲ့ယုံနဲ့ငိမ့်တာမျိုးကတော့ကိုစည်းရဲငိမ့်မှာမဟုတ်သေးဘူးကိုယ်ထဲမှာရာရနေတဲ့ဝေဒနာဖြစ်ပေါ်လာတဲ့အရာရနေတဲ့ဝရဏဖြစ်ပေါ်လာတော့အရာရပြောက်အောင်လို့လည်းနဲ့ကိုယ်လည်းချောက်လိုက်ရင်လည်းပဲပြောက်တော့ပါလေ။အမမဟုတ်ရင်လည်းပဲစေးတွေပါလို့လူလိမ့်ပြီးတော့ပြင်ပြောက်။အမြဲတမ်းပြောက်ပလားဆိုပဲဟုတ်မလဲတော့သွေးသားမီညူတဲ့ခါပြန်ရအောင်မှာပဲ။ယောဂဝေဒနာတစ်ခုခုဖြစ်လာတယ်။အဲဒီယောဂဝေဒနာတစ်ခုခုငြင်းအောင်လို့ပင်လျော်တဲ့ဆေးနဲ့ကုသလိုက်လို့ရှိရင်ငြိမ်းကြောက်ပြီးတော့သွားတယ်လို့ဆိုရပါတယ်။ဒါပေမဲ့လို့ဒီယောဂဝေဒနာစင်ထားတာငြိမ်းမလားဆိုပဲငြိမ်းမလဲ။အเจ้าမြို့တဲ့ခါတခါပြန်ဖြစ်ဦးမှာပဲ။ဒီဘဝမဖြစ်လဲနောက်ဘဝတွေဖြစ်မှာပဲ။ယောဂဝေဒနာတွေကဖြစ်ရအောင်မှာဒါတော့ဒါဒီငြိမ်းဒီမျိုးတော့ကိုဆင်းရဲအစင်ငြိမ်းတာမဟုတ်ဘူး။အဲ့ဒါလိုပါပဲ။အောင်၆ပါးနဲ့စပြီးတဲ့ကာလဇာလမုသိနေတဲ့ပုဂ္ဂိုလ်အောင်၆ပါးတွေရအောင်လို့ရှားကြံပြီးတော့ပေးရတော့အတော်တန်တော့ငြိမ့်သွားတာပေါ့လေဒါငြိမ့်သွားဗလားတကယ်ငြိမ့်သွားဗလားဆိုတော့တကယ်ငြိမ့်တာတော့မဟုတ်နောက်ထပ်လည်းပဲသူကဒီလိုအာယုံကောင်းနေကိုသူရကျင်တာပဲသုံးဆောင်ခံစားကျင်တာပဲအဲဒီဆင်းရဲဒုက္ခတွေကမငြိမ့်ပါဘူးတဲ့ပစ္စည်းဥစ္စာတွေနဲ့မပြည့်စုံလို့ဆင်းရဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ပစ္စည်းဥစ္စာရအောင်ရှာပွေတော့အကြောင်းညို့လို့ရှိရင်ရပြီးတော့သွားရင်ငြိမ့်တယ်လို့ဆိုရမှာပေါ့ဒါပေမဲ့လို့မရောက်ရဲလို့ရှိရင်ဖြစ်ရင်ထပ်ပြီးတော့လူချင်းနေသေးတာပဲပြီးတော့အကြောင်းမညို့လို့ရှိရင်ရပြီးသားတွေကလည်းပျောက်ပြက်ပြီးသွားနိုင်တယ်ဒီဘဝမှာပြည့်စုံနေပေမဲ့လို့နောက်ဘဝကျတော့တခါပြားပြီးမပြည့်စုံပဲဖြစ်နိုင်တယ်အဲဘောင်းသင်ချွေရာနေနဲ့မပြည့်စုံလို့ဆင်းရဲနေတဲ့ပုဂ္ဂိုလ်အပေါင်းအသင်းချွေရံနေတဲ့ပြည်စုံအောင်ရှာမိလိုက်တော့ဝရလာတယ်ဆိုရင်ငြိမ့်သွားတယ်လို့ရှိတာပေါ့ဒါပေမဲ့အများအားငြိမ့်တာမဟုတ်တော့ကြာသည်ကြာပြီးသားအပေါင်းအသင်းတွေကလည်းပြည့်သွားနိုင်တာပဲယခုဘဝမပြည့်တော့နောက်ဘဝတွေကြတော့ဒီလိုအပေါင်းအသင်းမရှိဘဲနဲ့ဖြစ်နိုင်များတာပဲအဲဒီတော့ဒီပုံဒီနည်းနဲ့ငြိမ့်မျိုးတွေကတော့စင်စင်ငြိမ့်တာမဟုတ်ဘူးတဲ့ဆင်းရဲစင်စင်မငြိမ့်သေးဘူးအခုဘဝမှာဆင်းရဲဒုက္ခရောက်နေလို့နောက်သံတရားဘဝတွေဆင်းရဲဒုက္ခငြိမ်းရအောင်လို့ကုသိုလ်ကောင်းမှုတွေပြုပြန်တယ်။ဒါနာကုသိုလ်တွေပြုသီလဆောက်တည်ပမထဘာဝနာတွေပွားများအဲတော့ကာမဝတ္တကုသိုလ်တွေပြည့်စုံတဲ့ပုဂ္ဂိုလ်အသေးသေးချားမဲ့မှာလူဘဝနတ်ဘဝရောက်ပြီးတော့ချမ်းသာသွားပါတယ်။အရင်ဘဝကမပြည့်စုံခဲ့လို့ဆင်းရဲတာတွေဟာငြိမ့်သွားတယ်လို့ဆိုရမှာပေါ့။ဒါလည်းပဲစင်တာဝရငြိမ့်မလားဆိုတော့ပဲဟုတ်မလဲကုသိုလ်ကောင်းမှုအရှင်ကုန်တဲ့ခါကျတော့ဒီလူဘဝနတ်ဘဝတွေမှာမတည်တတ်နိုင်ရမှုအဲ့ဒီကနေပြီးတော့အကုသိုလ်ကအကျိုးပေးတော့ပယ်လေးပါးလည်းကျသွားပြန်ပယ်စင်းရည်ရောက်ပြီးတော့ပြန်ပြီးတော့ဒါလည်းပဲဧကစင်းခြင်းသာမဟုတ်ဘူးဘာဝနာသမထဘာဝနာပွားများလို့ဇံရသွားတဲ့ပုဂ္ဂိုလ်တွေအဲသံကုသိုလ်စေတနာရဲ့အစွမ်းအနုဘောရောက်ဒေဝီချာမဲမှာပြမဘုံရောက်ပြမဘုံရောက်နေတော့ချမ်းသာတယ်လို့ဆိုအောင်ပါဘောသူကအသက်လဲရှည်နေဘာမှကိုယ်စင်းရဲတွေမရှိဘူးသိစင်းရဲတော့မရှိဘူးသူကငြိမ့်နေဒါအများရာငြိမ့်မလားဆိုတော့ဒီလိုလဲမဟုတ်သေးဘူးသူကကိလေသာမကင်းသေးလို့ရှိရင်ပြမပြေကအသက်တန်းစီတဲ့အခါစုတွေလာပြီးလူပြင်းနာပြေပြန်ဖြစ်မှာအဲ့ဒီမှာစင်းရဲဒုက္ခတွေနဲ့တွေ့ဦးမှာပဲအဲ့ဒီကနေပြီးစုတွေတဲ့အခါမှာကုသိုလ်ကံမပြည့်စုံရင်ပယ်လေးပါးလည်းကြပြီးဆင်းရဲနိုင်နေတာဆင်းရဲနိုင်နေတာပဲအဲဒါဒီပုံဒီနည်းငိမ့်တာတွေကတော့ဒါတွေဟာဆင်းရဲစိတ်ငိမ့်တာမဟုတ်ပါဘူးတဲ့ဆင်းရဲစိတ်ငိမ့်တာကဘာလဲဆိုတော့ယောတတယေဝတနအတိတဝိရာဂဏိရောဓောသာဂောပဋိနိဒေကောမုတ်တိအနာလယောသတေဝတနာယာတို့သမှုရိယသစ္စာဏိရောတနာဤဖြင့်လင်ရောအသေးသဝိရာဂဏိရောအကျဉ်အကျွင်းမဲ့ပြည့်ပြည့်ချုပ်ငင်းငင်းပြည့်ပြည့်ချုပ်ငင်းရသဘောသည်အတ္တိကြီးအမှုရိယလို့ခေါ်တဲ့ဘဝအသေးကိုဖြစ်စေနိုင်တဲ့
တဏှာရှိတယ်တဲ့ဒီတဏှာကဘယ်လိုတဏှာတုံးဆိုဒီနေ့ကပြောခဲ့တဲ့ကာမဂုဏ်တွေပါရနေတဲ့တဏှာဘဝကိုตายရနေတဲ့တဏှာဘဝကင်းပြတ်ခြင်းကိုตายရနေတဲ့တဏှာအဲ့ဒီတဏှာ၃မျိုးပါပဲအချင်းချင်းပြောမယ်ဆိုလို့ရှိရင်မိမိကိုယ်လေးနဲ့မိမိตายရနေတာပါပဲကိုယ်ကိုယ်လေးနဲ့ကိုယ်ตายရပြီးတော့ချမ်းသာခြင်းနေတဲ့တဏှာလေးပါပဲအဲ့ဒီတဏှာလေးအဲချမ်းသာခြင်းတဲ့သဘောလေးမကင်းသေးတဲ့ကာလပါလို့ဒါဘဝနဲ့သက္ကတကဖြစ်ပြီးတော့ဆင်းရဲတွေဖြစ်နေအဲ့ဒီတော့ဒီတဏှာလေးငြိမ့်သွားမှာတဲ့ဒီတဏှာလေးငြိမ့်သွားလို့ရှိရင်ဒီတဏှာလေးကဘယ်လိုငြိမ့်ရအသေးသာဥဒ္ဓရာကအသေးသာအကျွမ်းမဲ့ငြိမ့်ရမယ်အကျွမ်းမဲ့ပြက်ပြယ်ပြီးတော့လုံးလုံးကိုတူတူသမှနည်းနည်းလေးမှမကြအောင်လို့ငြိမ့်ပြီးတော့သွားရမယ်ဘုရင်ကဇန်ကုသိုလ်တွေနဲ့ဟာညင်းတော်တော့ညင်းပါတယ်ဒါပေမဲ့လို့သူကဝိသမနာဘာခေါ်တယ်ဝိကွာယုံမဲ။နောင်ပြမိတကာလဖြစ်နိုင်သေးတာပဲ။ဝိပဒနာကုသိုလ်နဲ့ညင်းမြန်တော့လည်းပဲရှုမိတဲ့အာယုံလောက်ပဲညင်းတယ်မရှုမိတဲ့အာယုံတွေကမညင်းဘူး။ဒါကြားနေသေးတာပဲ။အဲသောတာပတ္တိမဲ့ဖြစ်ညင်းတယ်ဆိုတော့အကျွမ်းမဲ့ညင်းတာပါပဲ။ဒါပေမဲ့လို့သူကလည်းပဲသူ့အပိုင်းလောက်ပဲသူညင်းအကုန်လုံးမညင်းဘူး။အပယ်လေးပါးကြစင်နိုင်တဲ့တဏှာငြိမ်းပယ်လေးပါးကြစင်နိုင်တဲ့တဏှာငြိမ်းတယ်ခုနဘဝတဲ့ပူလွန်ပြီးတော့ဖြစ်စင်နိုင်တဲ့တဏှာငြိမ်းတယ်ဘလောက်ပဲငြိမ်းတယ်ခုနဘဝအတွင်းလူဘဝနတ်ဘဝဇမဘဝသုပတိဘဝတွေဖြစ်စင်နေတဲ့တဏှာကတော့မငြိမ်းသေးဘူးကြားနေသေးတယ်အသေးသာအကျွမ်းမဲ့မဟုတ်သေးဘူးကအကျွမ်းရှိနေတယ်အကျွမ်းကြံရှိနေတယ်သရဂါမိမေကငြိမ်းတာလည်းအတူတူပဲအနာဂါမိမေကငြိမ်းတော့ကာမရာဂကာမတဏှာငြိမ်းသွားတယ်ဒါကြောင့်ကာမဘဝတွေတော့သူကမဖြစ်နိုင်တော့ဘူးဘယ်လေးပါးမကြနိုင်ဘူးလူဘဝနတ်ဘဝတွေမဖြစ်နိုင်ဘူးဘာဖြစ်နိုင်သေးလဲဆိုတော့သူကရူပရာဂအရူပရာဂတွေကြားနေတော့ဗြဟ္မဘဝတွေဖြစ်နေအဲ့ဒါလေးကကျွန်းကြံအသေးသာကျွန်းမဲ့မဟုတ်သေးဘူးရာထမဲ့နဲ့ငြိမ်းပါတဲ့အဲ့ဒီကျတော့အကျွမ်းကြံမရှိဘူးဗာဒနာမှမရှိတော့ဘူးဘယ်ဟာမှသာခြင်းမရှိတော့ဘူးအကုန်လုံးငြိမ်းသွားပါတယ်အားကြောင့်ဒါသာဟေဝါဒနာယာထောသမှုရာသစ္စာမြေရဒနာဤပင်လင်ယောအာသေသာဝိရာဂာနိရောဓောအကျဉ်းကျွဲ့မဲ့ပြက်ပြဲချုပ်ငြင်းခြင်းပြက်ပြဲချုပ်ငြင်းရာသဘောသည်အတ္တိရှိရောသားသောအကျဉ်းစွန့်ရာသဘောသည်အကျဉ်းစွန့်ခြင်းစွန့်ရာသဘောသည်ရာထမဲ့ရောက်တဲ့အခါကာလကျတော့သီရဏကိုစွန့်ခြင်းကိစ္စပြီးသွားပါတယ်မင်းကမင်းတို့သွားကြရောလို့ဘယ်လိုလုပ်ရတာမဟုတ်ပါဘူးအဲသူကသူစွန့်ပြီးသားဖြစ်သွားတာကိုပြောပါတယ်သီရဏလုံးဝစွန့်ပြီးသားဖြစ်သွားတယ်ရောသားသောယောပတိနိတေကောအကျဉ်းဝိဇ္ဇာဆွန်ခြင်းသည်ယာမုတ်တိအကျဉ်းလွတ်ခြင်းသည်ယောအနာလျောအကျဉ်းမတွေ့ရာခြင်းသည်အတ္တိရှိအဲဒီဒါတွေကပရိယေတွေပါပဲဆွန်တယ်လွတ်တယ်ဝိဇ္ဇာဆွန်လွတ်တယ်အတွေ့တာအကအညီမရှိဘူးဒါတွေကပရိယေတွေပါပဲအတွေ့အကြုံကတော့အဲ့ဒီတဏှာလေးချုပ်သွားတာပဲတဏှာလေးချုပ်တယ်ဆိုတာတဏှာမဖြစ်တာမဖြစ်တာကိုပြောတာစီပြီးသားတဏှာလေးတစ်ထောင်တန်းကနေပြီးတော့မိတော့ကလေးများချင်းတို့ကြောက်သွားတာဒီလိုမဟုတ်ဘူးကွာတဏှာမဖြစ်နိုင်တာကိုပြောတာပါတရားထုတ်နေတဲ့ပုဂ္ဂိုလ်မှာသောသောပိုင်းကအဲကိုယ်တည်းတဏှာနေပြီးတဏှာလေးကရှိနေတာရှိနေတယ်လို့ဒီလိုအောင်မရတတ်တယ်ကွာဒီလိုမဟုတ်ပါဘူးဖြစ်နိုင်တာရာထုံနေတဲ့ပုဂ္ဂိုလ်သောသောပိုင်းကတော့တဏှာဖြစ်နိုင်သေးတယ်ဆိုအကြောင်းညွှန်ရင်ဖြစ်မဲ့အကြောင်းညွှန်လို့ဒီဟာဝိပဿနာရှုနေတော့မြေသားရှုနေလို့မဖြစ်တာမရှုလို့ရှိရင်သူဖြစ်မှာအဲဒီတော့ဖြစ်နိုင်တဲ့တဏှာလေးဟာရာထက်မဲ့ရောက်လိုက်တာနဲ့မဖြစ်နိုင်တဲ့သဘောရောက်သွားတယ်တဲ့မဖြစ်တော့ဘူးစိတ်တစ်မျိုးပြောင်းသွားတာပေါ့လေလို့စိတ်ဆိုတာအစဉ်အတာမျိုးမျိုးရှိတယ်ကလေးတုန်းကဖြစ်တဲ့ကလေးစိတ်ကသူကတမျိုးပဲလူကြီးဖြစ်လာတော့လူကြီးစိတ်ကသူကတမျိုးပဲဒါတရားသဘောမဟုတ်တာတော့အရွယ်အားဖြင့်ပြောင်းလဲသွားတယ်ကလေးတုန်းကကလေးသဘောနဲ့
ဒီရုပ်ကလေးတွေပါလေးနဲ့ကစားခြင်းနဲ့စိတ်တွေဆိုကလေးမှရှိတာကိုလူကြီးကြတော့ဘယ်ရှိတော့မလဲဒီအရင်မရှိတော့ဘူးရှိတာတော့မရှိအရွယ်အားလို့ဆိုတာသူကြောင်းလဲတော့ဒါကတော့တရားထုတ်လို့ကျင့်လို့ကြောင်းလဲတာမဟုတ်ပါဘူးရုပ်ကသူကြောင်းလဲသွားလို့ရုပ်ရင်လာတော့ကိုအသည့်တွေရင်အသည့်အလိမ်မာတွေစဉ်းစားညာတွေကရင်လာတော့ဘာမှမဟုတ်တဲ့ဥစ္စာတွေမှသူစိတ်မဝင်စားတော့သိနေတဲ့အရာတွေမှစိတ်မဝင်စားဘူးသူကသူကြောင်းလဲတော့အခုကတော့တရားထုတ်လိုက်တဲ့အခါကာလမှာဗမာရိညာရေစွာညာဆိုအသည့်တွေကိုအသည့်ညာရေစွာညောက်အသိဉာဏ်ရဲ့စွမ်းကြောင့်သူငြိမ့်နေငြိမ့်နေတဲ့ကိလေသာတွေသူငြိမ့်မှာအဲမငြိမ့်မှုတွေပြည့်ဥရုဇဉ်ပုဂ္ဂိုလ်တွေနေနဲ့စဉ်းစားကြည့်ရင်တော့ကလေးနဲ့လူကြီးกว่าတယ်လို့ပါပဲအဲဒါလည်းပဲပဂရိစိတ်တွေသူဟာသူရုပ်ရုံးညင်တယ်လို့အသိအလိမ်မာတွေကလောကအသိအလိမ်မာတွေကရင့်ကျက်လာတော့သူကကလေးစိတ်တွေပျောက်သွားအခုတရားထုတ်တဲ့ပုဂ္ဂိုလ်မှာသောတာပတ္တိမဲ့ဖို့ရောက်တယ်ဆိုရင်ပုထုဇဉ်တို့ကဖြစ်တဲ့အလေးအလာစိတ်တွေဟာအဲ့လိုမျိုးတွေမဟုတ်တော့ရင့်သွားလို့တမျိုးပြောင်းသိတတ်ကလေးသူတမျိုးပြောင်းအနာဂါမိမဲ့ဖို့ရောက်တဲ့အခါကာလကြတော့ကာမဂုဏ်အာယုန်တွေတာယာတဲ့စိတ်ဓာတ်တွေဟာသူမရှိတော့ဘူးသူကသူကင်းစင်ပြီးတော့ပြောင်းသွားတာဒါတမင်ကထိမ့်နေနေရတာမဟုတ်ဘူးဒါမတော်ဘူးမသိမ့်ဘူးလို့လုံးဝစင်ကြီးပြီးပဲနေရတာမဟုတ်ဘူးရှုနေရတာလည်းမဟုတ်ဘူးသူ့လိုလိုကိုအဲဒီကာမဂုဏ်အာယုန်တွေနဲ့စပြီးတော့ဘာယာမှုတွေတွေ့တာမှုတွေလိုလားမှုတွေတောင်းတာမှုတွေသူကဘာမှရှိပဲနဲ့ငြိမ့်သွားအရာတမဲ့ရောက်တဲ့ခါကာလကြတော့လောကလုံးနဲ့စပြီးတော့ယုတ်ရားနာတရားတွေအားလုံးနဲ့စပြီးတော့ဘာနဲ့မှစပြီးတော့သူကမနေမဖြစ်တော့ဘူးသူကဘာယာမှုတွေတောင်းတာမှုတွေလိုချင်မှုတွေတွေ့တာမှုတွေဘာမှမရှိတော့ဘူးဘယ်ဟာလေးတစ်ခုမှငဲကွယ်ခြင်းမရှိအဲဒီလိုမာယာမှုတွေ့တာမှုတဏှာလေးငြိမ့်သွားတာဟာနိရောဓသစ္စာပဲအရိယာတို့သိရတဲ့နိရောဓပဲအရိယာတို့သိရတဲ့အငြိမ့်ပဲတဲ့ဒီအငြိမ့်ကတော့တကယ်ငြိမ့်တာတဲ့သူကတော့နောက်တစ်ဖန်ပြန်ပြီးတော့မဖြစ်နိုင်အောင်ငြိမ့်သွားတယ်ဒီရဲ့ငြိမ့်တွေကတော့ဆင်းရဲတွေပြန်ပြီးတော့ဖြစ်ဒီအငြိမ့်ကတော့ဖြစ်သင်ရဲ့ဟူသမျှတွေဘာမှပြန်မလာတော့ဘူး။ဘာကြောင့်လို့ဆိုတဏှာမရှိလို့။အဲတဏှာမရှိတာနဲ့လက်ရှိယုံနာခန္ဓာတွေကတော့ရှိနေသေးတာပေါ့လေ။ဉာဏပုဂ္ဂိုလ်မှာလက်ရှိယုံနာခန္ဓာတွေတော့သူပြင်းပြဖြစ်နေသေးတာဒါကရှင်းဘဝကကုသိုလ်ကံကအကျိုးပေးတာလို့ရှင်းဘဝတဏှာရှိစဉ်တော့ကကုသိုလ်အဲ့ဒီကုသိုလ်ကပရိသေတွေကလည်းအကျိုးပေးတာတော့ကိုအကျိုးပေးလာတော့ဒီယုံနာခန္ဓာအစဉ်ကြီးကတော့ကိုခဲများပြစ်လိုက်တော့လက်ကလှုပ်လိုက်တဲ့ခဲဟာလမ်းမှာအတိုက်ခိုက်မရှိမယ်ဆိုလို့ချင်းသူ့အရှင်ရှိသလောက်တော့ပြေးနေသေးတာပဲသူ့အရှင်ကုန်တဲ့အခါကျအဲ့ဒီခဲဟာကြက်ရမှာပဲမကြဘဲတော့သူမနေနိုင်ဘူးမကြတနည်းအားဖြင့်သာမင်ကြီးများတဲ့သာမင်ကြီးများခါလေကလက်စစ်ကဖြားလိုက်လို့ရှိရင်ဒီသာမင်သေးပါပြီဒီဥစ္စာဘာမှညှို့ညောင်းတော့မပေါက်တော့ပါဘူးဒါပေမဲ့လို့ဒီသမင်ငူကြီးကတော့သူမဖြက်စည်းရင်ဒီလိုရှိနေဦးမှာပဲ။နောက်တစ်ပြေးပြေးနဲ့ဆွေးမြေ့ပြစည်းသွားတဲ့အခါလုံးလုံးဒီဥစ္စာပျောက်သွားတယ်။အဲဒါလိုပဲညာနာပုဂ္ဂိုလ်မှာဒီတဏှာငြိမ့်သွားပေမဲ့လို့တဏှာမငြိမ့်ပြီးစောစောကအကျိုးပေးထားတဲ့ရုပ်ခန္ဓာနာခန္ဓာအစဉ်ကတော့ကိုဆက်ပြီးတော့ဖြစ်နေသေးတာပဲ။ဂုဏ်ပဒနာရှိရတဲ့စိတ်တွေရုပ်တွေတခုပေါ်လိုက်မှလိုက်ပြောက်သွားလိုက်တခုပေါ်လိုက်မှလိုက်ပြောက်သွားလိုက်အဲ့ဒီလိုစင်ဆဲပြီးတော့ဖြစ်နေတဲ့ယုံနာနေရအစင်မပြဖြစ်နေသေးတာပဲအဲဘယ်ကြမှာငြိမ့်မတော့ဆိုရင်နောက်ဆုံးပရိနိဗ္ဗာန်သူကြီးတဲ့နောက်ဆုံးအဲသူအင်အားကုန်တဲ့ခါကာလကြတော့ရုပ်ခန္ဓာတွေကအာနေသိဏန္တရားတွေကလည်းတဖြည်းဖြည်းအာနေပြီးတော့ဒီအာဒီဒီကလာချုပ်သွားတာကိုနောက်ဆုံးချုပ်သွားတာကိုသုတိဖိတ်ခေါ်တယ်။သိနေပါသုတိတဲ့ဒီသုတိကရိုးရိုးသုတိမဟုတ်ဘူး။ဂုရုဇင်ပုဂ္ဂိုလ်ရဲ့သုတိကလာရိုးရိုးသုတိပဲသုတိပြီးလို့ရှိရင်ဒီကဏီကဆွဲလန်းခဲ့တဲ့အယုံလေးဆွဲလန်းပြီးဘဝအသေးပြည်တွေကဖြစ်တာကိုနောက်ဆက်တွဲလေးနဲ့ကွာ။နောက်ဆက်တွဲလေးပါလာ။သောတာပန်သုတိလို့ရှိရင်ဒီလို့ရှိရင်လည်းဒီလိုနောက်ဆက်တွဲပါတာပဲ။သရဂံလည်းပါတာအနာဂံလည်းပါတာပဲ။ဒီဟာနာမှာတော့သုရိစိတ်နောက်ဆုံးသုရိစိတ်ဆုံးသွားလို့ချင်းနောက်ကပြိတိစိတ်လေးလိုက်မလာတော့ဘူးဒါတိုင်းငြိမ့်ပါတော့အဲ
ယုံနာသင်္ခါရတွေလုံးဝငြိမ့်ပြီးတော့သွားလို့တဲ့ဒါကိုအနုပါတိသံနိဗ္ဗာန်ခေါ်တယ်ညာနာဖြစ်စဉ်ခါကာလတုန်းကကိလေသာတွေငြိမ့်နေတယ်ကိလေသာတွေတော့မဖြစ်ဘူးအရသက်မရောက်သေးချိန်ကစပြီးတကားလားကိလေသာတွေဘယ်တော့မှမဖြစ်နိုင်တော့ဒါပေမဲ့ခန္ဓာတွေကတော့ကျွင်းကြံဒါတွေကသဥပါတိသံနိဗ္ဗာန်ခေါ်တယ်သဥပါရိတေသဥပါရိကခန္ဓာပဲသွာလာနေတဲ့ခန္ဓာလေးဥပါရိပေသကကျွင်းနေသေးတယ်အဲကိလေသာချင်းသွာလာနေတဲ့ခန္ဓာလေးမိမိကသွာလာမှာမဟုတ်သူတစ်ပါးကသွာလာမှာသူကကိုယ်တော့ပဲသွာလာတော့မယ်ရန်တာအဲသွာလာနေတဲ့ခန္ဓာတွေကကျွင်းကြံနေသေးတယ်တဲ့ဒါပဲမဲ့လို့သွာလန်းတတ်တဲ့ကိလေသာတော့ဒီပုဂ္ဂိုလ်တဏ္ဍာမရှိပါဘူးတဲ့ညာနာပုဂ္ဂိုလ်မှာကိလေသာကတော့ငြိမ့်ပြီတကိလေသာတွေအကုန်လုံးငြိမ့်တယ်။အဲသူတော်ဘာကနေပြီးတော့ဆွဲလာမယ်ဆိုဆွဲလာနိုင်တဲ့အဲ့ဒီခန္ဓာတွေကတော့သူ့တဏ္ဍာမှာရှိနေသေးတယ်တဲ့လား။အဲဒါကြောင့်သဥပါရိသေသနိဗ္ဗာန်ခေါ်တယ်။ညာနာပုဂ္ဂိုလ်မှာကိလေသာငြိမ့်တာကသင်ရဲ့ငြိမ့်တာကသဥပါရိသေသနိဗ္ဗာန်ခေါ်တယ်။ပရိနိဗ္ဗာန်ဆံတဲ့အခါကာလကျတော့ပရိနိဗ္ဗာန်သုရိဆုံးသွားပြီနဲ့တရားရင်နဲ့အကြီးလေးသားကတော့သောသောင်းကမရှိပဲဟာကိုခန္ဓာတွေလည်းအဲ့ဒီမှာမရှိဘူးလို့ဆိုရခန္ဓာတွေလည်းပဲဒီကြက်ထမ်းနဲ့နာမ်ခန္ဓာတွေကမရှိတော့မရှိဘူးလို့ပဲဆိုရုပ်ခန္ဓာတွေတော့ကျန်တော့ကျန်ပါသေးတယ်ဥရုဇယုတ်ကြီးကတော့ကျန်နေတာပဲဉာဏပုဂ္ဂိုလ်ရဲ့ရုပ်တွေကျန်နေသေးတာပါပဲညဇောဘုရားလည်းပဲပြိဋိဘာသာနဲ့ဆိုရုပ်တွေကျန်နေသေးတာပဲအဲနောက်မိပင်ညိုလိုက်တဲ့အခါကာလဓာတ်တော်တွေပါလေဒီဓာတ်တော်ဖြစ်တာကလည်းပဲသူကနှစ်မျိုးရှိတယ်။ဉာဏ်နာမှာအဲမြတ်စွာဘုရားမှာတချို့သောဘုရားများကအဓိဋ္ဌာမပြုခဲ့ဘူး။အဓိဋ္ဌာမပြုခဲ့တော့မြတ်စွာဘုရားဤရုပ်ဓာတ်တော်တွေအကုန်လုံးတစုတည်းတစ်လုံးနဲ့တကယ်တည်းဖြစ်နေတယ်ဆိုရယ်။အပြတန်းရှိတဲ့ဘုရားတွေမှာဓိဋ္ဌာမပြုခဲ့ဘူးတစ်လုံးနဲ့တကယ်တည်းဖြစ်နေတယ်။ဒီတစုပဲတရားတရားတော်တွေနေတော့မရဘူးအခုဘောရမြတ်စွာဘုရားကတော့တက်တန်းတူတာနဲ့ဘုရားမဖူးရတဲ့ပုဂ္ဂိုလ်တွေကများလို့ပရိနိဗ္ဗာန်ဆံပြီးတဲ့အခါလည်းတရားတော်တွေဖူးပြီးတော့ကုသိုလ်ကောင်းမှုတွေဖြစ်အောင်လို့အစိတ်စိတ်မှောမှကွဲဖို့ရဘုရားအဋ္ဌိဌာပြုထားခဲ့တော့ဤသိဉ္ဇဉ်တဲ့အခါကာလမှာသူအဋ္ဌိဌာပြုတဲ့အတိုင်းပဲတရားတော်တွေအစိတ်စိတ်မှောမှဖြစ်တယ်အဲ့ဒါတွေကိုကွဲစိတ်ကြည့်တဲ့အခါလားသီတော်တွေဟိုဟိုဒီလျှောက်ပြီးတော့တည်ကြတာပေါ့ရဟနာပုဂ္ဂိုလ်များတော့ရဟနာပုဂ္ဂိုလ်များလည်းဒီလိုယုံကြည်ကြားနေတာအဲ့ဒါကိုမိသိညွှန်လိုက်လို့ရှိရင်ရဟနာပုဂ္ဂိုလ်တွေဘာကြံတယ်လဲဆိုရင်သူကအယူဓာတ်တွေကြံတာပါပဲအယူဓာတ်တွေကြံတာလေသာဝိဇ္ဇံကလည်းမှလာတာရဟနာပုဂ္ဂိုလ်ရဲ့တတ်တော်ဆိုအယူတွေပါပဲအယူဓာတ်တွေကြံတယ်အဲ့ဒါကြီးအခုကအများသိမြင်နေကြတာကတော့ဖရာလိုပဲအစစ်စစ်မှမအလုံးကလေးတွေအမှုန်ကလေးတွေဖြစ်လိမ့်မယ်လို့ဒီလိုအောင်းမေ့နေကြတာကိုသူသာရောက်ခဲကလေးတွေလိုပါလေသာဒီချို့တတ်တော်တွေတဲချာကြတယ်သူသာညာနာလို့ထင်မြင်ရတဲ့ပုဂ္ဂိုလ်များမိသိညိုလို့ရှိရင်ချင်းအဲ့ဒီမှာတတ်တော်တွေတဲချာကြတဲ့အယူအကြမှာပါပဲဘာလို့လို့ဆိုအရှင်သာရိပုတ္တရာတတ်တော်ကအယူတွေပဲတော်တော်ဟိုကဘုန်းကြီးများဒီသာသနာ့ဒါရောက်ခါသားတုန်းကရှင်သာရိပုတ္တရာတတ်တော်တွေစာပင်းလာအခုကဘာအေးမှထားတယ်အဲ့ဒါဒီမှာရလာတာကတော့သာရိပုတ္တရာရှင်မောဂလန်တတော်လေးကြီးကဒီဆံကျိုးလေးတော့ကိုဆံလုံးလေးတော့သေးသေးလေးရလာတယ်နော်သေးသေးလေးပဲအပိုင်းလေးရလာ။ဟိုမှာရှိတဲ့ဓာတ်တော်တွေကအယိုးတွေပါပဲ။ဟောလက်စစ်ကလေးတွေမျိုးပါလေ။သူကကြီးတဲ့နေရာကြီးရပါပဲငယ်တဲ့နေရာငယ်ရဲသူကဖူးရပဲသူအယိုးပါရှိယူလေး။အယိုးပိုင်းတွေပါပဲ။အဲ့ဒါတွေကရှင်သာရိပုတ္တရာတတော်ရှင်မောဂလန်တတော်စိတ်လည်းမများတော့မများတော့ဘူးနည်းနည်းပဲဟိုမှာလည်းရှိတာ။ဒါဒီပဲဒီခွဲပြီးတော့ငါအစကသာဗနာစီတီခဲ့တယ်စီတီတဲခဲ့တယ်မသိဘူးအဲဒီဆန်ကျင်းနေပြီးရတဲ့တော့အယိုးတွေပါပဲကွာအဲဒီဓာတ်တော်ခေါ်တဲ့ညစွာဘုရားရဲ့ယုတ်တတ်တွေအဲဉာဏပုဂ္ဂိုလ်တွေရဲ့အယိုးယုတ်တတ်တွေဒါတွေကတော့ကြားတော့ကြားနေဦးမှာပဲဒါပေမဲ့လို့ဒီမှာနာခန္ဓာပြထားတဲ့နာခန္ဓာတွေကမရှိတော့အဲခန္ဓာလို့မရှိဘူးလို့ပဲဆိုရဥပါရိဆိုတော့ဆွဲလန်းတဲ့ခန္ဓာမျိုးလည်းမဟုတ်တော့ဘူးပထမပရိနိဗ္ဗာန်မဆိုင်ငါဆိုလို့ရှိရင်တော့ဘုရားမြင်ရတဲ့ပုဂ္ဂိုလ်သတ္တဝါကြီးအနေနဲ့သူများကဒီလိုဆွဲလန်းနေတာကို
ညာနာပုဂ္ဂိုလ်တွေမြင်ရတဲ့ပုဂ္ဂိုလ်သတ္တဝါအနေနဲ့ပဲအဲဒီလိုပဲဆိုရတာနေတယ်။ဘုပရိနိဗ္ဗာန်ဇံပြီးတဲ့အခါကာလကြတော့အဲကျွတ်ကြတဲ့ယုတ်အလောင်းတော်ဆိုရင်လည်းအလောင်းတော်နေအားဖြင့်သာဒီလိုပဲပြီးမှပြီးကြတော့ပုဂ္ဂိုလ်သတ္တဝါအနေနဲ့မဆွဲလန်းတော့ဘူး။ဒါတော့ဒီဓာတ်တော်တွေပါလေဆိုတော့အထူးပြောကြရမလို့ပုဂ္ဂိုလ်သတ္တဝါအနေနဲ့ဘာမှမဆွဲလန်းဘာကြောင့်ဒါကြောင့်တရားဥပါတိလို့သူကမဆိုလောက်တော့ဘူး။အဲနာခန္ဓာတွေနဲ့စိတ်ဝေဒနာ၊သင်ညာ၊သင်္ခါရဆိုတဲ့နာခန္ဓာ၄ပါးနဲ့တွဲပြီးတော့နေတဲ့ရုပ်ခန္ဓာတွေကတော့ဒါဆွဲလန်းကြပြီလို့ဥပါတိတွေ။ဒါကြောင့်ညာနာပုဂ္ဂိုလ်များအရဟတမေအရဟတရုပ်ဒီကစိုက်ပြိဋိနိဗ္ဗာန်မသာမီအတွင်းကိလေသာငြိမ့်နေတဲ့သဘောကတော့သနာငြိမ့်တဲ့သဘောကိလေသာငြိမ့်တဲ့သဘောကတော့ဒါသဥပါရိတ္တနိဗ္ဗာန်ပဲတဲ့သဥပါရိတ္တနိဗ္ဗာန်ပရိနိဗ္ဗာန်သုတိကနောက်ကာလမှာတော့ကိလေသာငြိမ့်နေတာအစလည်းကိလေသာငြိမ့်နေတာကိလေသာတွေမကောက်အဲ့ဒီမှာတော့ဒီပြင်ယုံနာခန္ဓာတွေအကုန်လုံးငြိမ့်နေအဲ့ဒီဥစ္စာကတော့အနုပါရိတ္တနိဗ္ဗာန်ပဲဒီနိဗ္ဗာန်ဟာဘာအထူးသလဲဆိုလို့ရှိရင်အဲခန္ဓာကျွင်းလေးရှိနေတာနဲ့မရှိတာပဲအထူးတယ်ငြိမ်းတာချင်းတော့အတူတူပါပဲအငြိမ်းတာသဘောချင်းတော့အတူတူပဲရဟတမေအရဟတဖို့ရောက်ကြတဲ့ကကိလေသာငြိမ်းတဲ့ဖြင့်နောင်ဆက်လက်ပြီးဖြစ်မဲ့ယုံနာခန္ဓာဆင်းရဲတွေအကုန်လုံးငြိမ်းပြီးသားပါပဲနောက်မှငြိမ်းတာဟုတ်ပေါ့စောစောကငြိမ်းတယ်ဒါပေမဲ့လို့လက်ရှိခန္ဓာလေးကကြားနေလို့သူဥပါရိသေတလို့ခေါ်ရပရိမာသုရီနောက်ကာလကြတော့အဲ့ဒီဥပါရီခေါ်တဲ့ခန္ဓာလေးပါတခါလေးပြောက်ပြီးတော့သွားတော့ဒါအနုပါရီလို့သူကခေါ်တယ်ငိမ့်တာကတော့သောသောကတွေကငိမ့်ဒါကြောင့်မြတ်စွာဘုရားများမှာဗောဓိမာနိုင်နဲ့အဲဗောဓိမာနိုင်ယတနာပလင်ပေါ်မှာသဘောဘုဂိထိုင်နေပြီးတော့ဘုရားဖြစ်တော်မူစဉ်ခါကာလကမန်၅ပါးကိုအောင်တယ်လို့ဆိုတယ်မန်၅ပါးဘာလို့လဲဒီဝဗုဒ္ဓမန်လေအနောက်ချက်ပြုတဲ့မာနစိတ်တွေပေါ့အဲ့ဒါတွေနာရသောသောကတွေအောင်ပါတယ်ညနေပိုင်းကတွေကအဲဒီဒီဘုရားမံကိုအောင်ပြီးတဲ့နောက်ညာဥယာမပုဝေနိဝါဒညာကိုရတကောင်းညာမှာဒိဗ္ဗစက္ခုညာဒိဗ္ဗစက္ခုဆိုတော့အဝေနိအကုန်လုံးလျှောက်ပြီးတော့မြင်နိုင်တာပေါ့ဒိဗ္ဗစက္ခုညာကိုရတကောင်းညာနောက်လင်းအာကြီးညာကြတော့ဒိသသမုပ္ပါဒ်လုံးသွင်းစဉ်းကျင်ပြီးတော့ဥပါဒနာခန္ဓာ၅ပါးတရားတို့ရဖြစ်ပြက်ကိုယူပြီးတော့ဝိပဿနာညာသင်တိုင်းတက်ပြီးသတ္တပတ္တိမဲ့ပုဒ္ဒရာမဲ့ပုအနာမဲ့ပုအသင်တိုင်းတရားတော်ပါတခုဖုံကျော်သွားတာမဟုတ်အရဟတမေအရဟတကိုရောက်တဲ့ခါကလားဘုရားဖြစ်သူရောက်အဲ့ဒီခါကလားမှာကိလေသာမံကိုလည်းအောင်နေတဲ့ကိလေသာတွေငြိမ်းသွားတာပေါ့ကိလေသာတွေမပြည့်နိုင်တော့ဒီတော့အဘိသင်္ခါရမံကိုလည်းအောင်တယ်တဲ့ကုသိုလ်အကုသိုလ်တွေပေါ့ဘိသင်္ခါရဆိုကုသိုလ်အကုသိုလ်အကုသိုလ်အကုသိုလ်တွေလည်းပဲနောက်ထပ်မဖြစ်နိုင်တော့ဒီပြီးတော့ကုသိုလ်အကုသိုလ်တွေကလည်းပဲဘဝအသေးတော့ကျိုးမင်းနိုင်တော့သို့တော်လည်းပဲကုသိုလ်တွေကဒီကုသိုလ်အကုသိုလ်တွေကကြီးကပြုထားတဲ့ကုသိုလ်အကုသိုလ်တွေကဖျားမှလည်းအဲ့ဒီခန္ဓာကြီးမကင်းသေးခင်တော့အကျိုးတော့ပေးသေးတယ်ဒီဥစ္စာကတော့နောက်ဘဝကသူအကျိုးမင်းနိုင်အကုသိုလ်ကသူအကျိုးပေးတယ်။နောက်တစ်ခါဝတ်တော်ဝိဘက်တော်၁၂ပါးဆိုတာအဲဒီဥစ္စာတွေကကြည့်ရ။အကုသိုလ်ကနေအကျိုးပေးတော့မြတ်စွာဘုရားနဲ့သူရဲ့ဂျုံမာသေးတာပဲ။ကုသိုလ်ကအကျိုးပေးတော့မြတ်စွာဘုရားမှလည်းပဲအမတန်ဘုံတကုတ်ကြီးမားပြီးတော့လာလာပါတွေပေါ်များအဲကောင်းစားချမ်းသာမှုတွေအများကြီးရပါ။အဲပါတယ်ကုသိုလ်ကနေဒီကုသိုလ်အကုသိုလ်တွေအကျိုးပေးတာရှိပါတယ်သူက။အာမေလပရိနိဗ္ဗာန်စာပြီးတဲ့နောက်ကာလကစပြီးတော့အဲ့ဒီမှာတော့ကုသိုလ်အကုသိုလ်အကျိုးပေးခွင့်မရှိတော့တာအပြီးသင်္ခါရကိုလည်းအောင်နိုင်နေတဲ့ခန္ဓာမှာမစ္စုမှန်ကတော့တဲ့အဲခန္ဓာ၅ပါးကတော့ရှိနေသေးတာကိုခန္ဓာ၅ပါးကခန္ဓာမှာဒီခန္ဓာ၅ပါးရှိနေလို့ပဲသိရသူသိရတယ်ဒါကြောင့်မို့သူခန္ဓာ၅ပါးကိုမာရမာသူသသမားလို့ဆိုတာတဲ့ဝရကတဲ့သူသယောက်ကြီးရတဲ့မာရတဲ့မာနဲ့သုဒ္ဓသမားပဲအဲဒီခန္ဓာ၅ပါးကတော့ရှိနေသေးတယ်ပြီးတော့မေစုကလည်းနောက်ဆုံးကြပရိနိဗ္ဗာန်သုရိချိန်ခါကာလကြရင်ဖြင့်ပရိနိဗ္ဗာန်ပြုပြီးတဲ့ကာလတုန်းလောကဝါရအဲ့ဒီသေးလို့သူခေါ်အောင်မှာဘုရားအဲ့တော့မေစုကလည်းသူကကြားနေသေးတယ်
ကျန်နေတော့အဲ့ဒီမာနပါကမအောင်နိုင်သေးဘူးလို့ဆိုရမလို့လို့ဖြစ်နေတာပေါ့သူကဒါပဲမယ်လို့အရဟတမေရတ်ဖို့ရောက်ကြတဲ့ကဒီမာ၅ပါးလုံးအကုန်လုံးအောင်တယ်လို့ပဲခေါ်ရတယ်။ဘာဖြစ်လို့တော့ဆိုရင်ခန္ဓာမှာအောင်တယ်ဆိုတာယခုလည်းငင်းရှိတဲ့ခန္ဓာတွေကိုအောင်ရမှာမဟုတ်ဘူး။နောင်အသစ်ဖြစ်မဲ့ခန္ဓာတွေကိုအောင်ရမှာနောင်အသစ်ဖြစ်မှာကိုနောင်သုရိကနောက်အဲ့ဒီဘုရားမရိနိဗ္ဗာန်ဆန်တဲ့သုရိကနောက်ကာလမှာအသစ်ဖြစ်မဲ့ခန္ဓာတွေအဲ့ဒီခန္ဓာတွေကိုအောင်နိုင်သွားတာ။အဲ့ဒီကနောက်မှာဘဝအသစ်ဖြစ်ပြီးသိရမယ်မစ္စုမာနေကိုသူကအောင်းနိုင်သွားတာကိုဒါကြောင့်မို့မာငါးပါးကိုအောင်းနိုင်တယ်လို့မြတ်စွာဘုရားကပစ္စမာရေဇိနာတိတိဇိနောပစ္စမာရေငါးပါးသောမာနောကိုဇိနာတိအောင်းနိုင်တော်မူဤသို့ကြောင့်ဇိနောဇိနာအမိတော်မူငါးပါးသောအာလောမာနောကိုအောင်းနိုင်ပြီဟောဒီဝဗုဒ္ဓမနောက်ကျက်ပြီးတဲ့ဒီဝဗုဒ္ဓမအောင်းနိုင်တယ်ကိလေသာတွေကိလေသာမအောင်းနိုင်တယ်ဘိသင်္ခါရကုသိုလ်အကုသိုလ်တွေကံနေအောင်းနိုင်တယ်ကုသိုလ်အကုသိုလ်ကံနေအသိမရှိရတော့ဘဝတိအကျိုးတွေလည်းမပေးနိုင်တော့ဒါတော့ခန္ဓာတွေဘဝတိခန္ဓာတွေမရှိရတော့မေစုဘဝတိခန္ဓာမှာတဖန်ထပြီးတော့သိရမယ်မေစုသိခြင်းတရားတွေအဲ့ဒါတွေကိုလည်းပဲအောင်းနိုင်တယ်မင်္ဂဘာလုံးအောင်းနိုင်တယ်အဲ့ဒါလိုပါပဲဉာဏ်နာပုဂ္ဂိုလ်တွေမှာလည်းပစ္စုပန်ခန္ဓာကြီးရှိနေပေမဲ့အဲ့ဒီခန္ဓာကြီးကသူကပယ်ပြီးသားဖြစ်နေပါပြီအရာတမရတ်ကိုရောက်ကြတဲ့ကပစ္စုပန်ခန္ဓာရှိနေပေမဲ့အနာဂတ်ခန္ဓာကရှိမှမရှိတော့ပဲဟုတ်အနာဂတ်ခန္ဓာဝင်ကြီးကသူပယ်ချပြီးသားဖြစ်နေပါပြီဒါကြောင့်မို့သာဥပါရိသတာနိဗ္ဗာန်နဲ့အနုပါရိသတာနိဗ္ဗာန်ငြိမ့်တယ်ဆိုတာဟာသဘောအချင်းအတူတူပဲတဲ့အတူတူပဲအေးခန္ဓာကျွန်းကြံလေးရှိနေတာနဲ့မရှိတာတော့ပဲကွာတဲ့အနုပါရိတနိဗ္ဗာန်ကြထပ်ပြီးတော့ငြိမ်းတာမဟုတ်ငြိမ်းမိသားပဲအဲသူရိရောက်သားလို့ပစ္စုပန်ခန္ဓာအစဉ်လေးပြတ်သွားတာပဲတခုပဲရှိတယ်ဒီကိလေသာတွေဆင်းရဲတွေထပ်ပြီးတော့ငြိမ်းတာမဟုတ်ထပ်ရင်ကိလေသာခန္ဓာတွေငြိမ်းတာကဘယ်ကငြိမ်းတာလဲဆိုတော့အရဟတမေရတဖို့ရောက်လို့ရဟနာဖြစ်သည့်အချိန်ကလေးကစားပြီးတော့ငြိမ်းပြီးတော့လာပါတယ်ဒါကြောင့်သာဥပါရိတနိဗ္ဗာန်ခန္ဓာအကျွန်းရှိတဲ့နိဗ္ဗာန်ခန္ဓာအကျွန်းရှိတဲ့ကိလေသာတို့ဆင်းရဲတွေငြိမ်းတဲ့နိဗ္ဗာန်။ ਨੁ ပါရိတာနိဗ္ဗာန်ခန္ဓာကျွန်းမရှိပဲကိလေသာဆင်းရဲတွေငြိမ်းတဲ့နိဗ္ဗာန်။ဒီနိဗ္ဗာန်ကူကသဘောအချင်းအတူတူပဲတဲ့။ဒါကြောင့်မို့သင်းညုံမှာသင်းညုံမှာတမျိုးတည်းပြထားပါလေ။အဲ့ဒီနိဗ္ဗာန်သာဥပါရိတာ ਨੁ ပါရိတာနိဗ္ဗာန်လို့ခေါ်တဲ့အဲ့ဒီနိဗ္ဗာန်ကတမျိုးတည်းပဲဆိုပြီးတော့သင်းညုံမှာလည်းပြထား။အဲဥဒ္ဒံပါဠိတော်မှာလည်းဒီတမျိုးတည်းပဲလို့ပြထားပါလေ။အဲ့ဒီနိဗ္ဗာန်ဟာနိရောဓသစ္စာပဲအရိယာတို့သိရတဲ့နိရောဓသစ္စာအရိယာတို့ကဒီလိုမှငြိမ့်တယ်လို့ယူဆပြီးတော့ထားတဲ့နိဗ္ဗာန်တဲ့အဲလောကမှာတော့အမြင်တော်တော်ကြည့်တဲ့ပုဂ္ဂိုလ်တွေကယခုလောကထဲဇိဝဥစ္စာယရဏတွေနဲ့ပြည့်စုံပြီးသုံးဆောင်ခါးသားနေရတာအစင်းငြိမ့်တယ်ဆိုပြီးတော့ဒီလိုငြိမ့်အောင်လို့ပဲအားထုတ်နေကြပါတယ်ညဒါအကောင်းဆုံးပဲတဲ့သူရဲ့ငြိမ့်တာမရှိဘူးဆိုပြီးတော့လောကနိဗ္ဗာန်တို့ရှားနေကြတယ်တချို့ကလည်းပဲတန်မြတ်နိဗ္ဗာန်တချို့ကရှားကြတယ်နတ်ပြည်လောက်နေပေါ့တချို့ကလည်းမြမပြည်လောက်နေရှားကြတယ်အခုကောင်းကင်ဘုံမှာရှိတဲ့ဘုရားသခင်ကြီးရှိတယ်အဲဒီကောင်းကင်ဘုံကဘုရားသခင်ကတ attva တွေကိုဖန်ဆင်းထားတယ်အဲကောင်းကင်ဘုံကဘုရားသခင်ကတ attva တွေကိုသူနှစ်သက်လို့ရှိရင်ကောင်းကင်ဘုံကဲတင်နေစသည်ချင်းသူတို့ပြောဟောနေကြတာတွေဟာဒါတွေဟာတကယ်ဟုတ်လို့ရှိရင်လည်းသူတို့ကကောင်းကင်ဘုံကဒီနတ်တွေပါပဲမြမတွေပါပဲတဲ့ပို့ပြီးတော့မရှိဘူးသာပဲရှိတာပဲအဲ့ဒီနတ်တွေမြမာတွေဖြစ်သွားတော့ငြင်းညော်လာတော့ဘယ်ငြင်းနေမှာတော့နတ်တွေမြမာတွေဖြစ်နတ်သက်မြမာသက်ဂုဏ်သက်ခါသူသေးတာပဲတချို့ကအပင်ညတာဘုံဟာဖြစ်ရင်နိဗ္ဗာန်ပဲလို့ယူဆအပင်ညတာဆိုတာပညာမရှိဘူးဒီကယူပါစရဇာနေသရုထဇာနေစမဇာနေကြောင်းအာထုတ်ဇာန်ရတဲ့အခါသူကပညာရှိလို့ဒုက္ခရောက်တယ်လို့အမှတ်သိနေတဲ့စိတ်ကလေးပညာလေးအတိလေးရှိနေလို့ဒုက္ခရောက်စိတ်အတိပညာမရှိလို့ရှိရင်တော့အေးချမ်းတော့ဒါပဲလို့သူကယူဆတယ်သူကဘာလို့ဆိုတော့တုံးတယ်ကြောက်ခဲမြည်ကြီးခဲလို့သူကစဉ်းစားတာကိုတုံးတယ်ကြောက်ခဲမြည်ကြီးခဲတွေဟာအတိမရှိတော့သူ့ကိုထုလိုက်ရိုက်လိုက်ပဲသူနာမမနာပဲဒါနဲ့ခုတ်လိုက်လို့လည်းမနာဘူးမိနဲ့ချိုးလိုက်လို့လည်းသူ့မပူဘူးຢာကြသွားလဲသူဘာမှမဖြစ်ဘူးသူဥစားအဲ့တော့သူမစင်းရဲဘူးပေါ့လေ
နာမရှိလို့ခြင်းမဆင်းရဲဘူးနာရှိလို့ဆင်းရဲနေအခုဆင်းရဲတာတွေကတော့ပြီးရတဲ့နန္တရားကရှိနေလို့ကိုမာအထိခိုက်ကလေးအနေငယ်ကြလာလို့ရှိရင်ဒုက္ခဝေဒနာတွေဖြစ်ပြီးဆင်းရဲရတယ်အဲသူညောက်ကလေးသူရင်ဆင်းရဲရတယ်အပူအေးနဲ့တွေ့ရင်ဆင်းရဲရတယ်အရိုက်နဲ့ခံရလို့ရှိရင်ဆင်းရဲရတယ်ဝေဒနာတွေရောဂါဝေဒနာတွေဖြစ်ပြီးတော့ဆင်းရဲရတယ်ဒါတွေဟာပြီးလို့ပဲအတိလေးရှိနေလို့အတိလေးမရှိရင်ဖြစ်ရင်ဘာမှဆင်းရဲကြဖြစ်ဒီအတိလေးမရှိရင်ကောင်းတယ်လို့ဒီလိုပွားများပြီးတော့သူ့တွေသွားတဲ့အခါမှာသူကအပင်ညတ်ဘုံဆိုတာရောက်သွားတယ်အပင်ညတ်သဘာဝ900အသက်ရှိတယ်ဒီညီမကသူကပညာမရှိဘုံမှာအယုတ်ကြီးလို့ပဲသွားပြင်းတယ်သာသနာ့ဘပုဂ္ဂိုလ်တွေကအဲ့ဒီဟာနိဗ္ဗာန်ထင်ပြီးတော့သူအထုကြတာကိုဒီလိုပြောင်းအထုကြကြည့်ရောဆိုပြီးတော့လူပြေကနေပြီးတော့ထိုင်ရင်းနဲ့သူ့တွေသွားရင်ဗြမပြင်မှာလဲထိုင်ရင်ကြီးဖြစ်နေတာပဲအယူကြီးကတော့ဗြမယူကြီးပေါ့လေရရည်သေးသွားလို့ရှင်ရရည်ကြီးဟိုမှာဖြစ်နေလမ်းလျှောက်ရည်သေးသွားလို့ရှင်ခြေလမ်းရည်ကြီးဟိုမှာသွားပြီးတော့အေးရည်လဲရည်သေးသွားလို့ရှင်ဟိုမှာလဲလဲလဲလျောင်းရည်ကြီးသူကဗြမလေးမျိုးနေမှာပေါ့ဟိုမှာထိုင်ရင်းဗြမလဲရှိမယ်ထိုင်တာလည်းမျိုးမျိုးရှိပါလိမ့်မယ်ဒီနေ့ကိုထိုင်လာလည်းရှိမယ်ဥမာခြေစင်းထိုင်လာတော့ပါလို့ကြည့်ပါလေဥမာသူမျိုးမျိုးအဲထိုင်ရည်မြန်မာရှိတယ်ရရည်ရှိတယ်အဲပွားရည်ရှိတယ်လဲလျောင်းရည်ရှိတယ်သူကအဲဒီမြန်မာတွေအတင်းသားမြန်မာတွေအယုတ်ကြီးတယ်လို့နေပါဘူးလူမြန်မာအယုတ်တွေပါလေထူတာနတ်ယုတ်ကြီးတွေပါလေသေသာယုတ်ကြီးတွေအဲလိုလို့နေပါဘောသေသာယုတ်ကြီးတွေကတော့သေသာမှုမာပြီးတော့နေတယ်သူကအမာတော့မဟုတ်ဘူးသူကတော့အသက်မရှိတာတခုပဲအသိမရှိတာတခုပဲသူကသိဉ္ဇဉ်မာတွေလိုပဲသိဉ္ဇဉ်မာတွေလိုပဲအခုဒဂရီဟိုရည်ပြည့်တဲ့ပုဂ္ဂိုလ်တွေအခုလူများအသက်ဝိညာဉ်ရှိနေတော့လည်းပဲမိညောနေတဲ့ပုဂ္ဂိုလ်များလို့ပေါ့လေမိညောနေတဲ့ပုဂ္ဂိုလ်မှသူကဒါကတော့သိမ့်မွေ့နေတဲ့ဝိညာဉ်ရှိပါတယ်ဒါပေမဲ့အသိဝိညာဉ်ရှားလို့မရဘူးခုအဲ့ဒါများလို့ခွန်မာတကာတဲ့လုံးလုံးဝိညာဉ်မရှိဘဲနေတဲ့အသိဉာဏ်ပုံရှိအဲ့ဒီသင်္ကြန်ဘုံဟာဖြစ်ရင်အကောင်းဆုံးပဲလို့ယူဆပြီးတော့ဇန်တရားတွေအထုတ်ပြီးသွားတဲ့ပုံစံအဲ့ဒီရောက်အေးရောလားဆိုပဲအေးမလဲကမ္ဘာ900ရှိတဲ့ခါကလာကြပြန်သူ့တွေလာတယ်အဲ့ဒါမငိမ့်ဘူးကြလားအရိယာတို့သိရတဲ့အငိမ့်မှမဟုတ်ဘူးအငိမ့်မှမဟုတ်လို့စဉ်းစားမငိမ့်ဘူးတချို့ပုဂ္ဂိုလ်တွေကလည်းအာကင်းစညာယရဏဇံကိုရအောင်အထုတ်တယ်အာယုပဇံလေးအာယုပဇံက၄ခုအာယုပဇံကသမဒုတိယတတိယပေါ့ဒီလိုကြီးအာဂသင်းစာတဝိညာဉ်စာအာဂိစညာဆိုတာအာဂိစညာဆိုတာအာဂိစညာဆိုတာသုံးတစ်ခုမှမရှိတော့ဘူးလို့နှလုံးသွင်းတာပေါ့အဲ့ဒါအကောင်းဆုံးပဲလို့နှိပ်ပါမယ်လို့သူယူဆဘုရားလုံးတော့တောထွက်ပြီးတော့သွားတော့ရှင်းဥစွာအာလာရယသိကြီးရောက်တော့အာလာရယသိကြီးကသူရထားတဲ့ဇာအဲ့ဒီဇာမဲ့အာဂိစညာအာဂိစညာရဏဇာအဲ့ဒါအကောင်းဆုံးပဲလို့သတိသူဟောပြောနေတာနိဗ္ဗာန်ပဲသူမှသူတို့မှတော့အဲ့ဒါလည်းကဘာပေါင်း6000တက်ရှိတဲ့ကဘာပေါင်း6000တက်ရှိတဲ့ခါတက်ကုန်တဲ့ခါကျတော့သူတွေလာရင်လူပြည်နာပြည်ပြန်ရောက်လာတာဒါကတချို့ကနေဝပညာနာပညာတဲ့ဒါကတော့လောကီဇာနဲ့အမြတ်ဆုံးပဲနေဝပညာတဲ့ပညာလေးမရှိတော့ဘူးလို့ဆိုရမလို့ပဲတဲ့လုံးလုံးမရှိဘူးလားဆိုတော့နာအပညာတဲ့လုံးလုံးမရှိတာလည်းမဟုတ်ပညာလေးသင်္နေမှုမှုတော့လေကြီးသေးတယ်ချုပ်လို့ချုပ်ခါနည်းပညာလေးပေါ့စိတ်ကလေးမသိတဲ့သိစိတ်ကလေးပေါ့အဲစိတ်မရှိဘူးလို့ဆိုရလောက်အောင်သိမ့်မွေ့နေတဲ့စိတ်ကလေးစိတ်ပညာမရှိဘူးလို့ဆိုရလောက်အောင်သိမ့်မွေ့နေတဲ့ပညာလေးဟုတ်သူဝေဒနာဖာသအစားရှိသေးတယ်ဒီလိုပဲမရှိဘူးလို့ဆိုရလောက်အောင်အနန္တရားတွေကသိမ့်မွေ့နေတဲ့ရုပ်ကတော့သူ့မှာလုံးလုံးမရှိဘူးတော့အာယုဘဘုံကတော့ရုပ်မရှိတဲ့ဘုံအဲ့ဒါအပြင်အကောင်းဆုံးပဲလို့ဒါဖြင့်ငြင်းရောဆိုပြီးတော့သာသနာ့ဘအချို့သောပုဂ္ဂိုလ်တွေအဲ့ဒီလိုအထုသွားတာကိုဥရကဤဆရာကြီးတဲ့ရာမယသိဆိုတာအဲ့ဒီနေဝပညာဇံကိုရတယ်အဲသူပြတဲ့ကနေဝပညာဘုံရောက်သွားအင်းချင်းရောလားဆိုတော့အင်းချင်းမလဲကဘာပေါင်း7000ကြာတဲ့ခါကျရင်အဲ့ဒီဘုံကသူ့တွေပြီးတော့လူပြည်စင်နှပြပြန်ရောက်လာမှာအဲလူပြည်နှပြပြန်ရောက်လာတော့သူများလိုပါပဲငါလိုပဲတတန်းတိုင်းနေပြီးပြရမှာပဲငရဲလည်းပုံပြတော့ကြအောင်မှာပဲမတတ်နိုင်ဘူးကွာအဲ့ဒါကြောင့်အဲ့ဒါတွေကဆင်းရဲအငိမ့်နေစင်စင်ငိမ့်တာမဟုတ်ဘူးတဲ့အရိယာတို့သိရတဲ့အငိမ့်မှမဟုတ်ဘူးတဲ့အရိယာတို့သိရတဲ့စင်စင်ငိမ့်မှကတော့
တဏှာကုန်ငိမ့်မှာရဟတမေရဟတမေဖြင့်အကျွင်းမဲ့တဏှာတွေကင်းငိမ့်ပြီးတော့သွားမှာတဲ့ဒီတဏှာတွေကင်းငိမ့်သွားတဲ့ဥစ္စာညရောဓသစ္စာပဲတဲ့အဲ့ဒီတဏှာကင်းငိမ့်တဏှာကင်းငိမ့်ရာဖြစ်တဲ့သဘောကိုဝိပဿနာရှုတဲ့ပုဂ္ဂိုလ်ကအရိယမင်းညာရောက်တဲ့အခါတွေ့ရတယ်သင်္ခါရဆင်းရဲတွေအကုန်လုံးငြိမ့်တဲ့နေရာတွေမှာတွေ့ရတယ်သင်္ခါရဆင်းရဲတဏှာရောဘာမှမရှိဘူးအကုန်လုံးချုပ်ငြိမ့်နေတဲ့နေရာတွေတွေ့ရတယ်ဘာမှမရှိတဲ့ငြိမ့်နေတဲ့သဘောလေးကိုတွေ့ရတယ်အဲ့ဒီငြိမ့်နေတဲ့သဘောဟာတဏှာချုပ်ငြိမ့်တာနဲ့အတူတူပါပဲအဲ့ဒါညရောဓသစ္စာပဲတဲ့အဲ့ဒီညရောဓသစ္စာမှာဘာတွေများအကောင်းတွေရှိသလဲလို့မေးကြကြည့်ပါတယ်လောကမှာလူတွေအကောင်းကြီးကြတာကိုတဲကောင်းကြီးကြတဲ့သူကခံစားကြင်ရအဲဒီနိရောဓသစ္စာမှာဘာတွေအကောင်းတွေရှိသလဲလို့ဆိုရင်လောကမှာရှိတဲ့အကောင်းမျိုးတွေတော့ဘာမှမရှိဘူးဟုတ်လားဒုက္ခဆိုတဲ့ချမ်းသာလည်းမရှိဘူးဒုက္ခဆိုတဲ့ဆင်းရဲလည်းမရှိဘူးအရုခမဒုက္ခဆိုတဲ့အလေလဥပိ္ပခခံစားမှုလည်းမရှိဘူးဒီပြင်းယုံနာလေးလည်းဘာမှမရှိဘူးဒုရယနာတရားတွေအကုန်လုံးချုပ်ငိမ့်နေတဲ့သဘောပဲကျင်းနေတဲ့သဘောပဲဘာမှမရှိဘူးဘာမှမရှိတော့တော့ဘာကောင်းတယ်လဲလို့မေးကြရရှိတယ်ဒါကြောင့်တစ်ချိန်ကအကျဉ်းနာရရယန္နာမထေရမြတ်ကရှင်သာရိပုတ္တရာမေးထားတယ်ကိန္နုခောအာဟုသောဒုက္ခယရိထနာတိဝရိတံအာဟုသောငါရှင်အာဟုသောသာရိပုတ္တငါရှင်သာရိပုတ္တရာယထာဤနိဗ္ဗာန်၌ဝရိတံခံစားမှုသည်ယရိနာတိကဲမရှိညာဧဝတတိသောမရှိလသောကိန္နုခောဒုက္ခအဘယ်မိတော့ချမ်းသာများရှိပါသေးသလဲချမ်းသာဘယ်ရှိတော့မလဲဘယ်လိုမေးတာကိုသူအဲဒီနိဗ္ဗာန်ရောက်သွားတဲ့အခါကာလကြတော့ကောင်းတာခံစားရတဲ့ဒုက္ခဝေဒနာလည်းမရှိဘူးမကောင်းတာခံစားရတဲ့ဒုက္ခဝေဒနာလည်းမရှိဘူးအလေလားခံစားရတဲ့ဥပ္ပခဝေဒနာလည်းမရှိဘူးလို့ဆိုတော့ဒီလိုဘာမှမခံစားရလို့ရှိရင်ဘာကောင်းသေးတယ်လဲဘာကောင်းတာရှိသလဲလို့လူမေးပါတယ်မေးတော့ရှင်သာရိပုတ္တရာကပြေးတယ်ဣရိဒီဝခောအာဟုသောဒုက္ခယရိဌာနာတိဝရိဒံအာဟုသောငါရှင်ဣထဤနိဗ္ဗာန်၌ဝရိဒံခံစားမှုဟုသည်သဗ္ဗသောအချင်းခါသိညာနာတိအခြင်းမရှိဣရိဒီဝဤခံစားမှုအလုံးစုံမရှိခြင်းဒီပင်လည်းဒုက္ခချမ်းသာပဲခံစားမှုတွေရှိနေတာဆင်းရဲနေတာတဲ့ခံစားမှုတွေရှိနေခံစားမှုတွေလုံးဝမရှိမှချမ်းသာတာခံစားမှုရှိနေလို့ရှိရင်ဒုက္ခဝေဒနာတော့အမှန်တရားကြားပါပဲဒုက္ခခံစားနေရတဲ့ကောင်းမလဲဥပိ္ပခါကတော့ပြိမ့်မွေ့နေလို့မထင်ကြဘူးဒုက္ခကတော့ပြင်လောကအနေအထားချမ်းသာတယ်လို့ပဲထင်နေကြပါတယ်အမြင်ကောင်းလေးတွေမြင်ရချမ်းသာတယ်လို့ထင်တဲ့အကြကောင်းလေးတွေကြားချမ်းသာတယ်လို့ထင်တဲ့အနာကောင်းအစာကောင်းအတွေ့အထိကောင်းလေးတွေတွေ့ထိရချမ်းသာတယ်လို့ထင်တဲ့သေကုသကြံစီရတာဝမ်းသာဝမ်းမြောက်နေတာတွေချမ်းသာတယ်ကောင်းတယ်လို့ထင်တဲ့လောကလိုက်တော့သူကကောင်းတယ်ကောင်းတာမှန်တယ်လို့ဒါပဲမဲလို့ဒါရီယသူစာမြဲမှမြဲမနေပဲမြဲဒီနေတော့တော့မှာပေါ့သူစာမြဲတာမှမဟုတ်ပဲချမ်းသာရှိရင်ဆင်းရဲကလာတာဟုတ်လားချမ်းသာရှိမှလည်းဆင်းရဲကနောက်ကလိုက်အမြင်ကောင်းလေးမြင်ပြီးအမြင်ဆိုးကမြင်ရတော့မှာပဲအကြောင်းကောင်းကြပြီးရင်မကောင်းတဲ့အပြားလည်းကြားမှာပဲအနာကောင်းနာပြီးမကောင်းတဲ့အနာလည်းနာရမှာပဲအကောင်းကြီးတွေကမဖြစ်နိုင်ဘူးအဲရတာကောင်းစားမကောင်းတာလည်းစားရမှာပဲတွေ့ထီကောင်းတွေ့ထီရတယ်ဆိုမကောင်းတဲ့တွေ့ထီတွေလည်းကိုယ်နဲ့တွေ့ထီရမှာပဲအခုလူတွေတွေ့ထီကောင်းတွေ့ထီရတာနဲ့မကောင်းတာတွေတွေ့ထီရတာနဲ့ဘယ်ဟာအများလဲစဉ်းစားကြည့်ပေါ်တော့တွေ့ဒီကံတွေ့ရတာနည်းပါတယ်မကောင်းတာတွေခဏခဏတွေ့ရတယ်အငငယ်ရွယ်ဆိုနေတဲ့တော်သေးကြီးလာပြီးသမားတော့ညံမကြဘူးယောဂဝေဒနာတွေဟိုအပ်ဖြစ်တယ်ဒီကဖြစ်လိုက်နေတော့ကိုညံမကြတာတော့မကောင်းတာတွေတွေ့ရတာများနေလားမကြီးလေမကောင်းလေယောဂဝေဒနာတွေဆွဲလာလေလေမကောင်းနေပဲဒါတွေတွေ့ရဒါကလူ့ဘဝတော်သေးတာကို
အပယ်လေးပုံတွေကြာလို့ရှိရင်ဒုက္ခပဲအများကြီးပဲတခါလဲအတွေ့တွေမကောင်းတာတွေနဲ့ရည်တွေ့နေရမကောင်းတာတွေမြင်ရမကောင်းတာတွေကြားရမကောင်းတာတွေတွေ့ရအများလားဒုက္ခရောက်နေကြတဲ့သတ္တဝါတွေဒါတိစ္ဆာန်တွေလူမြင်ရတဲ့တိစ္ဆာန်တွေအဲလူမြင်ရတဲ့တိစ္ဆာန်တွေကလည်းနည်းနည်းတော့စေမမြင်ရတဲ့သတ္တဝါတွေကသာပြီးတော့ဆိုဒုက္ခတွေရောက်လာဘယ်မှလည်းပြေးလို့လည်းမလိုဘူးအမှန်တော့ဆင်းရဲနေတာတွေပါအဲ့ဒါကြောင့်အဲ့ဒီခံစားနေရတာတွေမရှိတာဟာပဲချမ်းသာတာတဲ့သေချာစဉ်းစားကြည့်ရင်ဟုတ်ရဲ့သေချာစဉ်းစားကြည့်လို့ရှိရင်လည်းအိပ်ကျော်နေတာနဲ့နိုးနေတာနဲ့ဘယ်ဟာကောင်းလို့စဉ်းစားရင်နိုးနေတော့ तू ဟိုဟာကြားဒီဟာကြားနေဒါလည်း तू ကဒုက္ခရောက်နေတာပဲသေချာစဉ်းစားကြည့်ရင်အဲ့ဒီဥစ္စာလည်းမကောင်းဘူးစဉ်းစားနေရတာကြားနေရတာအားထုတ်နေရတာကမကောင်းနေတာပဲအဲ့အိပ်ကြော်နေတဲ့ခါကလည်းဘာမှမကြံရဘူးသုံးစားအေးကြနေတာပဲလို့အဲ့ဒီမှာခံစားမှုတွေမတင်ကြပဲဖြစ်အဲ့ဒါကောင်းတယ်အဲ့ဒါနဲ့နှိုင်းစားပြီးတော့ကြည့်ရင်မခံစားရတာဟာသူကကောင်းနေတာဆိုပါတော့ဥပမာအားဖြင့်ဆေးလေးတောက်တဲ့ပုဂ္ဂိုလ်ကဆေးလေးတောက်ပြီးတော့သူချမ်းသာနေတောက်ရမှာပဲသူချမ်းသာတယ်မတောက်တဲ့ပုဂ္ဂိုလ်ကမတောက်ခွဲနဲ့ချမ်းသာနေတာကောင်းတယ်သေးလေးတော့ရမှချမ်းသာတဲ့ပုဂ္ဂိုလ်ကသူတော့ရမှာပဲချမ်းသာတယ်။နောက်ရှားရတယ်တော့ရအောင်လို့ကမတော့ရရင်သူမနေတော့ဘူး။တော့ရတဲ့အခါကာလမှာသူချမ်းသာတယ်နေတာတို့ရှိတယ်။မတော့တဲ့ပုဂ္ဂိုလ်ကမတော့ခွဲနဲ့သူကသူချမ်းသာနေတာ။သူပိုကောင်းတာပေါ့သူကအလိုလိုချမ်းသာနေတာ။သူတူပဲဝန်စားတဲ့ပုဂ္ဂိုလ်စားမှချမ်းသာတယ်မစားရင်မချမ်းသာဘူး။မစားတဲ့ပုဂ္ဂိုလ်ကမစားဘဲနဲ့သူကသူချမ်းသာတယ်။အကျေတော့တဲ့ပုဂ္ဂိုလ်ကသူအကျေတော့တာဟာအဲ့ဒါတောင်းတရားပုဂ္ဂိုလ်ကသူတော့ရမှာပဲသူစိတ်ထဲမှာနေတာထိုင်တာရှိချမ်းသာလို့သူတော့မတော့တဲ့ပုဂ္ဂိုလ်တွေကမတော့ဖဲနေချမ်းသာနေတာပဲမိန်းစားတဲ့ပုဂ္ဂိုလ်တွေလည်းရှိတာပဲအဲ့သူကြိုက်တဲ့ပုဂ္ဂိုလ်တွေကသူကလိုရမှာပဲသူချမ်းသာတယ်မလိုရရင်သူမချမ်းသာဘူးယာနာပုရှိတဲ့ပုဂ္ဂိုလ်ကအရာဖြောက်ရမှာချမ်းသာတယ်ရဟနာမရှိတဲ့ပုဂ္ဂိုလ်ကလည်းကားသာကုန်နေလို့နာမပေါ်မရမယ်မကိုရပဲနဲ့မပြောပဲနဲ့သူကသက်သာနေတာပဲအဲဒါလိုပါပဲကိလေသာတွေရှိလို့သူကခံစားရတာလေးတွေကောင်းတယ်ထင်နေတာကိလေသာမရှိရင်ဘာမှမကောင်းဘူးသမင်းကောင်းတဲ့ရတာတွေစားတာထားပါအောင်လဲအဲဒါစားလို့ကောင်းတာမစားရင်မကောင်းဘူးစားနေတဲ့သဘောလေးရှိလို့ဒါသမင်းကဝါအောင်စားပြီဆိုတော့စားဝါနေကောင်းကိုပြည့်နေပြီနောက်တစ်ခါစားပါအောင်ဆိုဘယ်ကောင်းတော့မလို့မစားနိုင်ဘူးအရင်စားပါဆိုပြေးစားလို့ရှိရင်ဘုံမတော်ရောဂါဝေဒနာတွေဖြစ်ဒုက္ခတော့ကြောက်အောင်မယ်ဘာမှကောင်းမှာမဟုတ်ဘူးအဲမစားဘဲနဲ့သာသူ့ဟာသူမစားဘဲနဲ့နေလို့ရှိရင်ဘူကောင်းတာဘောသူဟာစားပြီးဒါစားဝနေတဲ့ပုဂ္ဂိုလ်မစားဝပြီးလို့ဝနေလို့မစားတဲ့ပုဂ္ဂိုလ်တွေမှာနောက်ထပ်အစားရစားဖို့အကြောင်းကြောင့်မဆက်ရသလိုမချားသလိုပဲလုံးလုံးကိုမစားဘဲနေလို့မစားဘဲနေနေရလို့ရှိရင်သူပိုကောင်းတာပေါ့ဓမ္မဒီမှာမစားရဘူးဓမ္မဒီမှာအစာလည်းမစားဘူးစားလည်းမစားရဘူးသူကဒီလိုနေကောင်းနေတာအာငါနေတာပဲလို့တချို့ကအောက်မေ့နေမယ်သူကကိုကစားကျင်တာနဲ့နှိုက်စားကျင်အဲ့ဒီလိုမလိုပါဘူးကိုကစားကျင်နေတာဟိုမှာမစားကျင်နေတာအထမင်းစားပြီးသားဝနေတဲ့ပုဂ္ဂိုလ်မစားကျင်သလိုပဲဘာမှသူလိုလည်းမလိုဘူးဟိုကအေးကြနေအဲ့ဒါလို့အခုခံစားလို့ကောင်းတယ်လို့ထင်တဲ့ပုံကိုယ်တွေကခံစားရမှခံစားတာလေးကြီးမှပဲကောင်းတယ်လို့ထင်နေကြအဲဒါကြောင့်ဉာဏ်တော်ရမတိကမေးတာနောက်လာတော့ပုံကိုယ်တွေမှတ်ရအောင်လို့သူကတဲကောင်းတယ်သူကခံစားမှုမှနိဗ္ဗာန်မှာခံစားမှုမှမရှိရင်တဲ့ဘာကောင်းသေးသလဲတချို့ပြောကြနိဗ္ဗာန်မှာသီလလည်းမတော့ဘူးဆိုပါတော့ねဘယ်ကောင်းမလဲတဲ့သူကသီလကျတဲ့ပုံကိုသူသီလတော့ကျင်တော့သူကအဲ့ဒီလိုကိုကိုကျိတဲ့ဟာလေးမလို့ရလို့ရှိရင်သူကမကောင်းဘူးလို့အောင်းမင်းတော့အဲဟုတ်မလဲသူကကိုကကြိုက်တဲ့ဟာလေးရှိနေလို့ကြိုက်တဲ့တဏှာလေးကရှိနေတာဒီတဏှာလေးကရှိနေတော့ဒီတဏှာလေးကြောင့်ပဲသူကမြင်မြင်ရတာနဲ့ကြားမြင်ရတာနဲ့နားမြင်ရတာနဲ့စားမြင်ရတာနဲ့တွေ့ထိမြင်ရတာနဲ့ကောင်းမြင်ရတာနဲ့သူဒီဟာလေးရှိနေလို့ဒါလေးလုံးလုံးနှုတ်ပြလိုက်ရင်ဘာမှမရှိတော့ဘူးမြင်လည်းမမြင်ချင်းဘူးကြားမကြားချင်းဘူးမနားချင်းဘူးမစားချင်းဘူးမတွေ့ချင်းဘူးမခံစားချင်းဘူးဘာမှနာအေးကြနေတာပဲအဲဒါကြောင့်သတိရေဝါခောအာဟုသောဒုက္ခယတိထနာတိ
ဝိရိဒံဣဒ္ဓဤနိဗ္ဗာန၌ဝိရိဒံခါသာမူသည်မြာသည်အတေသတော်ကျွမ်းမင်းအခြင်းဉာဏ်တည်းခြင်းမရှိဣရေဒေဝဤခါသာမူဝေဒနာဟုသည်မြာဤလုံးဝမရှိခြင်းသည်ဖြင့်ဒုက္ခချမ်းသာပေ၏အဲဒီခါသာမှုတွေမရှိတာကိုယ်ကချမ်းသာနေတာတဲ့ဒီခါသာမှုတွေမကြီးမညာကာလပါလုံးဆင်းရဲနေတာပဲဘယ်လိုဆိုလိုပါလဲဒါကတော့ဒနာငိမ့်တဲ့ပုဂ္ဂိုလ်တွေဒနာငိမ့်လို့တဲ့ပုဂ္ဂိုလ်တွေအမြင်နဲ့ကြည့်မှသူကချမ်းသာမှန်းသင်ကြားမှာဒနာအားကြီးနေတဲ့ပုဂ္ဂိုလ်တွေအမြင်နဲ့ကြည့်ရင်တော့သူဆင်းရဲတဲ့ဥစ္စာလို့အောင်းမိနေမယ်။ဆင်းရဲပဲလို့အောင်းမိနေမယ်။ဒနာငိမ့်ငိမ့်လို့တဲ့ပုဂ္ဂိုလ်ဒနာကိုပြင်းမြင့်တဲ့ပုဂ္ဂိုလ်ဒနာငိမ့်ပြီးတာပုဂ္ဂိုလ်အဲဒီလိုပုဂ္ဂိုလ်စဉ်းစားလိုက်တော့ဟုတ်ပါတယ်သူက။ခံစားနေရတာတွေအရကကျုံနေတာပဲဒီဥစ္စာတွေမခံစားဘဲနဲ့ညှိပါတာလို့ကောင်းတော့တာပဲဒါတဘာကကုသာကြီးဆိုတဲ့ညာတာမရှင်ညာကြီးကာမန္တဆိုတဲ့ဤကိုယ်ယူအားမှာတရင်သုံးပြီးတော့နေတဲ့အခါဝေဒဟိသာနီအင်ွယ်ရှိတဲ့ပုံနေမာကြီးကပုံနေမာကြီးရဲ့ရှိအဲ့ဒီပုံနေပုံနမာကြီးရဲ့အခိုင်းစီလူလေးကရှင်ဥဒရာကြီးရောက်ပြီးတော့သွားတဲ့ခါကလည်းရှင်ဥဒရာကြီးမထင်မြတ်ကတရားဟောတရားဟောတော့တရားတွေသဘောကျသဘောကျတော့သူသခင်မဖြစ်တဲ့ဝေရဟိသန်ဒီပုံနေမာကြီးကိုပြောရှင်ဥဒရာကြီးတဲ့တရားဟောတယ်သိကောင်းတာပဲတဲ့သာလေဆုံးသုံးပါလုံးကောင်းတယ်အနေတည်းပဲသိကောင်းတယ်တဲ့ပြောတော့အဲဒီဝိရာယဇာနီမျိုးသမီးပုံမပုံနှင်းမကြီးကတရားနာခြင်းတော့ကိုဇင်ဥရာကြီးကိုဆွန်းစားပင်ခိုင်းမြမပင်ခိုင်းတော့ကြွရလားဆွန်းကဆွန်းစားပြီးတဲ့ခါကာလကျတော့သူကညာသင်္ကန်းနဲ့မဆက်ဆံမှုပဲဟာဘောသူကသက်ဆံမှုတော့ဌနကလည်းသူကမချို့ဘူးတဲ့အိန္ဒိယကဆိုတော့အိန္ဒိယမျိုးသမီးတွေဆိုတော့ခေါင်းမုကလည်းခြုံထားရတာကိုသူကခေါင်းကြုံတွေကိုခေါင်းမုကလည်းခြုံတာပြီးတော့သူကနေရာကလည်းသူမြင့်မြတ်တဲ့နေရာကထိုင်နေသေးတယ်ထိုင်ပြီးတော့ရှင်ဥဒ္ဓရီတရားဟောပါလို့ဆိုတော့ရှင်ဥဒ္ဓရီကဘဝိတ္တိပဂိနိတမယောပဂိနိနမမရွယ်ရှိသောဘုဒ္ဓေကာမကြီးတမယောတရားဟောသောကာလတရားနာသောကာလဒီဘဝိတ္တိဖြစ်ပါလိမ့်မည်တရားဟောတာတရားနာတာကတော့နောက်တစ်ချိန်ကျဖြစ်ပါလိမ့်မယ်လို့ဆိုပြီးတော့ကြွရတယ်။သူကဟိုတရားနာတဲ့ပုဂ္ဂိုလ်အင်္ဂါကပြည့်စုံမယ်ပါဘူး။တရားဟောတဲ့ပုဂ္ဂိုလ်ကညင်းတဲ့နေရာကဟောရတယ်၊ဓာတ်လူရင်နဲ့ဟောရတယ်။နေတဲ့နေရာအနေညင်းတဲ့နေရာမဟောရဘူး။ညင်းမြတ်တဲ့နေရာအနေတဲ့ပုဂ္ဂိုလ်မဟောရဘူး။ခဏစည်းထားတဲ့ပုဂ္ဂိုလ်လည်းပဲမဟောရဘူး။ကိုကခဏစည်းထားလို့ရှိရင်တော့ဟောလို့ဖြစ်မယ်။ခေါင်းချုံထားတဲ့ပုဂ္ဂိုလ်လည်းမဟောရဘူး။ဒီနည်းသိက္ခာပုဂ္ဂိုလ်ကရှိအဲ့ဒါကြောင့်ဒါတွေတော့မပြောဘူးပြောနေတယ်ပဲကြားနေမှလို့ရှင်ဥဒ္ဓါကြီးကလွယ်လွယ်ပဲဒီနေ့တစ်ချိန်ကြတော့ကိုတရားဟောတရားနာရပါလိမ့်မယ်တဲ့အဲ့ဒီချိန်ရှိပါလိမ့်မယ်ဆိုပြီးတော့ပြောတော့အဲ့ဒီပုံနေမှကြီးကသူစိတ်တဲတဲမကြီးနာဘူးပေါ့သူ့လူကတော့သူ့တတိလူတွေကတော့ပြောတရားဟောကောင်းတယ်တရားဟောကောင်းတယ်ကိုတော်ကြီးလည်းတရားလည်းမဟောပါဘူးညနောက်တစ်ချိန်ကျရင်နားပါလိမ့်မယ်ဆိုပြီးပြန်ထသွားပြနေပါလိမ့်မယ်ဟိုပြီးတော့သူတကြီးကိုပြောနောက်တခါလည်းပဲဒီတကြီးလေးကရှင်ဥဒ္ဓါကြီးပြောတော့ရှင်ဥဒ္ဓါကြီးကတရားဟောပြန်တာပေါ့ဟောတော့အဲ့ဒီမှာလည်းသူသဘောကျပြီးသူကဝမ်းမြောက်ဝမ်းမြောက်မသာဖြစ်တော့သူသခင်မဝေယဝေရဇာနီပုံနေမှာကြီးစီသူတခါသွားပြီးတော့ပြောပြန်တယ်အဲ့ဒီလိုပဲတရားဟောကောင်းတဲ့အကြောင်းပြောတော့ပုံနေမှာကြီးကသူကသင်မချမ်းသာတဲ့သဘောနဲ့သူကညှဉ်းညူပြီးတော့ပြောအဲလူလေးကတော့တဲ့ဒီလိုကြီးတဲ့ပဲရှင်ဥဒ္ဓါကြီးတရားဟောကောင်းတယ်တရားဟောကောင်းတယ်ပြောနေတာပဲတဲ့ရှင်ဥဒ္ဓါကြီးကတော့သင်မာလာတဲ့ခါတရားဟောပါအောင်ဆိုအဲဘဝိတ္တိပဂိနိသမယောဆိုပြီးတော့အဲတနေ့ကြလို့ရှိရင်တရားနာတဲ့ခါရှိပါလိမ့်မယ်ဆိုပြီးသွားတာပဲဟောလို့မဟောဘူးဆိုတော့အဲ့တော့အဲ့ဒီလူလေးကပြောတယ်ဒီလေးကနော်အရှင်မကတရားနာတဲ့ပုဂ္ဂိုလ်အင်္ဂါမမညို့ပဲတဲ့ဘနာလည်းစည်းထားတဲ့ကောင်းတဲ့ခြုံနာတဲ့နေရာကလည်းအမြင့်မြတ်ကနေတဲ့အဲ့ဒါကြောင့်မဟုတ်တာတဲ့ဉာဏ်ဟောတဲ့ပုဂ္ဂိုလ်ဆိုတာ
တရားနာတဲ့ပုဂ္ဂိုလ်ခဏစည်းတိုင်းလည်းမဟောရဘူးတဲ့ခေါင်းချုံတိုင်းလည်းမဟောရမြင့်မြတ်တဲ့နေရာအနေနဲ့လည်းမဟောရဘူးတဲ့ညာတော်ဒီမဝိနိသိကဘုရှိတယ်ဒါကြောင့်မို့မဟောတာလို့ဆိုတော့အာသာရင်ကောင်းပြီတဲ့နောက်အနေစင်ကတော့သုသာပင်လို့ဆိုတော့ဟာသုသာပင်သုသာပင်ပြီးတော့လာတော့အဲ့ဒီမှာသုံးကသုံးကပြီးတဲ့အခါကာလကြာအေးဘုံနေမကြီးကသူဒီခါတော့သူကတရားနာတဲ့ပုဂ္ဂိုလ်အင်္ဂါသူပြီးသွားပြန်တော့ခဏလည်းမစည်းတော့ဘူးလို့ငါချွတ်။ကောင်းလည်းမချုံတော့ဘူးဖွင့်။ဝင်ပြီးတော့နေရာလည်းပဲသူအမြင့်မြတ်ကမနေဘူးနေတဲ့နေရာညဉ့်ညံ့တဲ့နေရာကနေပြီးတော့ရှင်ဥရာကြီးတရားဟောပါဆိုတော့ရှင်ဥရာကြီးတရားဟောပါလို့ကြောက်စားပြီးတော့သူကမေးတယ်။ကိတ္တမိန်ဗန္တိတတိအရဟံတော်ဒုက္ခဒုက္ခပညာပင်ဒီကိသမိန်ဗန္တိအတ္တိအရဟံတော်ဒုက္ခဒုက္ခအနာပညာပင်ဒီဗန္တိအရှင်ဥရာယီဖျာကိသမိန်အဘယ်တရားသည်တတိရှိသောအရဟံတော်ယာနာပုဂ္ဂိုလ်တို့သည်ဒုက္ခဒုက္ခချမ်းသာခြင်းရဲ့ကိုပညာပင်ဒီပညာကြပါကုန်သနည်းကိသမိန်ပေတရားသည်အတ္တိမရှိသောအရဟံတော်ရဏပုဂ္ဂိုလ်တို့သည်ဒုက္ခဒုက္ခဆန္ဒစိတ်ဝနပညာပင်ဒီမပညာကြပါကုန်သနည်းရှင်ဥရာကြီးပေတရားရှိနေလို့ဆန္ဒစိတ်ဖြစ်တယ်ဆန္ဒစိတ်ရှိတယ်လို့ညာနာပုဂ္ဂိုလ်တွေကဟောကြပါတယ်ပေတရားမရှိလို့ရှိရင်ဆန္ဒစိတ်မရှိဘူးချုပ်ငိမ့်တယ်လို့ဟောကြပါတယ်ဆိုတဲ့မိဂုံကိုကြောက်ထားတယ်အဲ့တော့ကြောက်တော့ရှင်ဥဒ္ဒရာကြီးကဟောသကုသမိန်ခောပဂိနိတတိအရဟံတော်ဒုက္ခဒုက္ခပညာပင်တိရူပေတတိသကုဝိညာဏသမိန်တတိသကုသမ္ပါဒေတတိသကုသမ္ပါဒသာယဝေရဏယတတိအရဟံတော်ဒုက္ခဒုက္ခပညာပင်တိစသည်ဖြင့်ဟောတာမျက်စိကြည့်ရင်တဲ့ယန္တာဘုရားယန္တာပုဂ္ဂိုလ်တွေကချမ်းသာစင်ရည်ပေါ်တယ်လို့ဟောပါတယ်နာအသိရှိရင်အဲမြင်သိတဲ့သက္ကုဝိညာဉ်ရှိရင်မြင်တွေ့တဲ့ဖတ်တာရှိရင်မြင်တွေ့ပြီးတော့ခံစားမှုပေါ်လာလို့ရှိရင်ချမ်းသာစင်ရည်ရှိတယ်လို့ဟောပါတယ်အဲ့ဒါတွေအကုန်လုံးမရှိလို့ရှိရင်ချမ်းသာစင်ရည်ကြီးတယ်လို့ဟောပါတယ်တို့ရင်တော့အတူရုပ်ပြောရမယ်ဒွါရ6ပါးမဟုတ်လားမျက်စိရဲ့နားရဲ့နှာခေါင်းရဲ့လျှာရဲ့ကိုယ်ရဲ့စိတ်ဒွါရ6ပါးအာယုံ6ပါးတဲ့မြင်ရတဲ့အသင်းကြားတဲ့အသံနားရတဲ့အနံ့သွားရတဲ့အရာသာတွေ့ထရတဲ့အတွေ့အထိသိကုသနာကြံစည်ပြီးယူရတဲ့သဘောအာယုံအမျိုးမျိုးအဲ့ဒါတွေရှိလို့ရှိရင်ဝိညာဉ်6ပါးပေါ်လာတယ်မျက်စိနဲ့အသင်းကြည့်ရင်မြင်တော့မှာပဲနာနဲ့အတန်ရှိရင်ကြားတော့ဉာဏ်စီမရှိရင်မမြင်ဘူးနားမရှိရင်မကြားဘူးဉာဏ်စီရှိတော့လည်းအသိမရှိရင်မမြင်ဘူးနားရှိတော့လည်းအတန်မရှိရင်မကြားဘူးအဲဉာဏ်စီနဲ့အသိနှစ်ခုဆုံရင်မြင်မှုဖြစ်လာနားနဲ့အတန်နှစ်ခုဆုံရင်ကြားမှုဖြစ်လာနှာခေါင်းနဲ့အနားနှစ်ခုဆုံလာလို့ရှိရင်နားမှုဖြစ်လာလျှာနဲ့အရာသာနှစ်ခုဆုံလာရင်အရာသာသိမှုဖြစ်ကိုယ်နဲ့တွေ့ထိစရာဆုံလာလို့ရှိရင်အတွေ့အထိမှုဖြစ်မယ်။အဲကောင်းတဲ့အတွေ့ဆိုရင်ဖြစ်ရင်ကောင်းကောင်းတွေ့ထိမှာမကောင်းတဲ့အတွေ့နဲ့ဆုံတဲ့အခါမကောင်းတဲ့အတွေ့ထိမှာမိတော့စိတ်ကူးစဉ်းစားကြစီအဲစိတ်နဲ့သဘောအာယုံနဲ့ရှိရင်စိတ်ကူးစဉ်းစားကြစီမှုတွေဖြစ်မယ်။အဲဒီလိုဖြစ်ရင်ဝိညာဉ်6ပါးဖြစ်မြင်မှုကြားမှုအစရှိတဲ့ဝိညာဉ်6ပါးဖြစ်လာလို့ရှိရင်မြင်ရတဲ့အာယုံနဲ့သိနေတွေ့သွားမယ်ကြားရတဲ့အာယုံနဲ့တွေ့သွားမယ်နားရတဲ့အာယုံစားရတဲ့အာယုံတွေ့ထရတဲ့အာယုံနဲ့တွေ့သွားမယ်စိတ်ကူးထဲမှာပေါ်လာမယ်တင်းကြဲကြဲကြီးအဲစိတ်ကူးမိတဲ့သဘောအာယုံနဲ့စိတ်ထဲမှာတခါလဲပေါ်လာမယ်စိတ်ကူးလိုက်လို့ရှိရင်မရှိပါမယ်ပေါ်လာပဲစိတ်ကူးများစိတ်ကူးများကိုယ်နာလူတယောက်ရောက်နေတဲ့စိတ်ကူးရင်တကယ်ရောက်နေတာပဲမုန်းစရာလူရောက်နေတဲ့စိတ်ကူးမုန်းစိတ်ဆိုးစရာဖြစ်နေတယ်ချစ်စရာလူရောက်နေရင်လည်းချစ်စရာဖြစ်နေတယ်အဲပြောစရာအာယုံတွေလျှောက်စဉ်းစားပြောစရာတွေဖြစ်ရှင်ငှဥ္ဇာရခြင်းတဲ့ပုဂ္ဂိုလ်တွေကရှင်ငှဥ္ဇာတွေရဝရလုံငန်းဆောင်တာတွေကြောက်စဉ်းစားနေသူစိတ်ကူးတဲ့ရနေတာပဲအဲ့ဒီလိုဟာတွေကစိတ်ထဲတွေ့တာ
အဲတွေ့တော့ကိုခံစားမှု6ပါးမျိုးဖြစ်လာတယ်တဲ့ခံစားမှု6ပါးမျိုးကောင်းတာတွေ့ရင်ကောင်းတာတွေ့ရင်ကောင်းတဲ့ခံစားမှုတွေဟုတ်လားမကောင်းတာတွေ့ရင်မကောင်းတဲ့ခံစားမှုတွေဖြစ်အဲဒါကြောင့်အဲ့ဒီမျက်စိအစင်းစားရှိတော့တရားတွေရှိရင်တဲ့ချမ်းသာတွေဆင်းရဲတွေဖြစ်တာပဲတဲ့ချမ်းသာတွေဆင်းရဲတွေဖြစ်ချမ်းသာစရာတွေအကြောင်းညွှန်တဲ့ခါကလာချမ်းသာတွေဖြစ်ဆင်းရဲစရာတွေအကြောင်းညွှန်တဲ့ခါကလာဆင်းရဲတွေဖြစ်အဲဒီလိုဖြစ်ပါတယ်တဲ့အဲ့ဒါတွေမရှိရင်တော့ဆင်းရဲချမ်းသာဆင်းရဲတွေအကုန်လုံးငြိမ့်နေတယ်အဲတော့မျက်စိအစင်းနာအပန်အစရှိတော့ဒွါယအာယုံဝိညာဉ်ဖတ်တာဝေဒနာဒီတရားတွေအကုန်လုံးငြိမ့်မှသူဟာအကုန်လုံးမရှိမှဆင်းရဲဒုက္ခတွေအဲလောကမှာချမ်းသာတယ်ဆိုတဲ့ဒုက္ခဆင်းရဲတယ်ဆိုတဲ့ဒုက္ခတွေအကုန်လုံးငြိမ့်ပါပဲဒုက္ခဒုက္ခတွေခံစားမှုတွေအကုန်လုံးငြိမ့်ပါသည်အဝိရိဒဒုက္ခဆိုတဲ့ပါတိဒုက္ခနိဗ္ဗာန်ဖြစ်မှာကိုဒီနိဗ္ဗာန်နိဗ္ဗာန်အဲ့ဒီနိဗ္ဗာန်ရောက်မှသတ္တဝါတွေအကုန်လုံးအေးချမ်းကြမှာဒါတွေမြောက်သေးသမျှကာလပါလုံးသာဖြစ်ရင်အခုကောင်းနေတော့ကြဆင်းရဲတွေ့မှာပဲဘယ်လိုကောင်းပြီးတော့နေနေတော်ကြလို့ချင်းဆင်းရဲတွေနဲ့တွေ့ပြီးတော့ဒုက္ခတွေရောက်ကြမှာကြီးတယ်ဘယ်တော့မှမအေးဘူးတဲ့။ဒါကြောင့်မို့နိဗ္ဗာန်မှာခံစားစရာမရှိတာကပဲချမ်းသာနေတာတဲ့ခံစားစရာမရှိတော့ချမ်းသာနေတာလို့ဆိုတော့ဒီမိုက်ဘုရားကပြည့်ကျင်းပါတယ်။သံမုတ်လေးသုံးပါသံမုတ်ကတူတူလေးပဲဆိုနေနာမရှိနည်းနည်းလေး။တဏှာချုပ်ကនិရောဓဒုက္ခအငြိမ့်မှန်တဲ့တဏှာချုပ်လို့ရှိရင်နိရောဓသစ္စာပဲတဲ့အဲ့ဒါဟာဆင်းရဲဒုက္ခငြိမ်းတာအမှန်ပဲတဲ့စစ်စစ်တော်ဖရာတွေနိဗ္ဗာန်ဝင်ဆံသွားကြတယ်ဆိုတာအဲဆင်းရဲအချုပ်ငြိမ်းရာအမှန်တရားတွေကိုရောက်တော့တယ်ဒီတရားတွေဟောပြီးတော့သွားတယ်နိဗ္ဗာန်ဗရမံဝရဏိဗုဒ္ဓနိဗ္ဗာန်အငြိမ်းတာသဘောကိုပရမမြတ်ဆုံးဦးရေဗုဒ္ဓဖရာရှင်တို့ဒီဝရဏိဟောကြတော်မူကြလေကုန်၏နိဗ္ဗာန်မြတ်ဆုံးအကောင်းဆုံးပဲလို့ဟောတယ်အဲဒီဟောတဲ့အရိယာပုဂ္ဂိုလ်တွေသိတဲ့ဆင်းရဲငြိမ်းတာဒါမှငြိမ်းတဲ့တိတိငြိမ်းဒီကတော့ခဏတည်းပြုတ်ပဲငြိမ်းနေတော့ကြာလို့ရှိရင်ပြန်လာတာပဲမူမမာတဲ့ငြိမ်းတာတွေကရှိပါတယ်အဲ့ဒါတွေကတော့ဘာမှမဟုတ်ဘူးဥမာကောင်းငင်ပုံကဘုရားကဖန်ဆင်းလို့ကောင်းငင်ပုံရောက်ပြီးတော့ချမ်းသာလိမ့်မယ်ဘာဆိုတာတွေကတော့ဒါတွေကဟုတ်ကောမဟုတ်ဘူးအလကားဆွဲလာနေတာဟုတ်မှမဟုတ်ပဲနဲ့သူကဘယ်သူကနေပြီးတော့ကောင်းငင်ပုံဘယ်သူကတည်နိုင်နေမှာတော့ဥစ္စာတွေလူတွေအလကားဖျားရောက်ပြီးတော့ဟောနေတာမဟုတ်တဲ့ဥစ္စာတွေပဲလောကမှာတော့လူတယောက်ကိုချမ်းသာအောင်လူတယောက်ကလုံးလုံးမဖြစ်တဲ့ဥစ္စာမဖြစ်နိုင်တဲ့ဥစ္စာတွေကအဲစဉ်စဉ်ငြိမ့်လာတာကတဏှာချုပ်သွားမှာတဏှာချုပ်သွားမှာဘဝတည်ယုံနာနေမဖြစ်ဘဝတည်ယုံနာနေမဖြစ်မှဒါမှဆင်းရဲတွေအကုန်လုံးငြိမ့်မယ်အဲဆိုရမယ်တဏှာချုပ်ကနိရောဓဒုက္ခအငြိမ့်မှန်တဏှာချုပ်ကနိရောဓဒုက္ခအငြိမ့်မှန်တဏှာချုပ်ကနိရောဓဒုက္ခအငြိမ့်မှန်ဘာခောပနိသာရဏာကာထာပိယမနာပိယတိကာထာနိရောဇမနာနိရောဇတိဘာခောပနိသာရဏာထုတနာတိပိယမနာပယတိရှိသောကာထာပဲ၌ပိယတိပယသွားပါသနိနိရောဇမနာချုပ်ငြိမ့်ငယ်သည်ရှိသောကာထာပဲ၌နိရောဇတိချုပ်ငြိမ့်ပါသနိဒီတနာငြိမ့်အောင်အထောက်အပံ့ဝေဒနာဟာငြိမ့်လို့ဝေဒနာငြိမ့်အောင်အားထုတ်တော့ဝေဒနာကိုသွတ်ပယ်ရင်ဘယ်မှာသွတ်ရမလဲဘယ်မှာငြိမ့်စီရမလဲသူ့ကိုငြိမ့်အောင်အားထုတ်ရမယ့်ဌာနကဘယ်မှာလဲလို့ဒီမိကုံးကိုထုတ်ပြီးတော့ပြထားပါတယ်ဉာဏ်လောကေပြာရူပံတတ္တရူပံဣတိသရဏာဘိယမနာဘိယတိဧတာနိရောဇမနိရောဇတိလောကေလောက၌
ယံပိယရူပံချင်းဖြစ်ပွဲသဘောသည်ယံသာတရူပံချင်းသာယဝဲသဘောသည်အတ္တိအတ္တအိဖြစ်ပွဲသာဝဲသဘော၌ဘိယမနာဘေယတိစီသောအတ္တိဖြစ်ပွဲသာဝဲသဘော၌ဘိယတိဘေယိနိရောဓမနာအချုပ်ငိမ့်သည်စီသောအတ္တိဖြစ်ပွဲသာဝဲသဘော၌နိရောဓတိအချုပ်ငိမ့်၏ဝိဒနာဝိဒနာကိုပယ်လို့ရှိရင်လောကမှာပြိယယုတ်တာတယုတ်ခေါ်တာရှိတယ်ဖြစ်เสียသဘောတွေပါးစရာသဘောတွေရှိအဲ့ဒီမှာပဲပြရပါတယ်ချုပ်လို့ကြည့်ရင်လည်းအဲ့ဒီမှာပဲချုပ်ကြည့်သွားပါတယ်တဏှာကဖြစ်ရင်လည်းဒီမှာဖြစ်တာပဲချုပ်ရင်လည်းဒီမှာချုပ်တာပဲဘယ်လိုဆိုလိုပါလဲတဏှာဖြစ်လို့ကြည့်ရင်ပြိယယုတ်တာတယုတ်ခေါ်တဲ့ဖြစ်เสียသာယာစရာသဘောလောကမှာရှိတယ်အဲ့ဒီဖြစ်เสียသာယာသဘောတွေအောင်ပြုပြီးတော့အစွဲပြုမိပြုပြီးတော့သူဖြစ်တာအဲချုပ်လို့ရှိရင်လည်းအဲ့ဒီမှာပဲချုပ်တာပဲပယ်လို့ရှိရင်လည်းအဲ့ဒီမှာပဲပယ်ရတာပဲအဲ့ဒီဌာနတွေမှာပဲပြယုတ်သာတာဟုခေါ်တဲ့တရားတွေမှာပဲပယ်ရတယ်တဲ့အဲ့ဒါတွေကဘာတွေလို့ဆိုလို့ရှိရင်သကုလောကေပြယရူပံသတရူပံဣတိသာရဏဘိယာမာနာဘိယတိဣဋ္ဌနိရောဇာမာနာနိရောဇတိလောကေလောက၌သက္ကုမျက်စီသည်ပြရူပံဖြစ်ပွဲသဘောသည်သာတယူပံသာဝေသဘောသည်သာဒနာသုဒနာသည်ပြရမနာပြရသည်ရှိသောအတ္တဤဖြစ်ပွဲသာယဝေမိသောမျက်စီ၌ပရိတိပယိနိရောဇမနာချုပ်ငိမ့်သည်ရှိသောအတ္တဤဖြစ်ပွဲသာဝေမိသောမျက်စီ၌နိရောဇတိချုပ်ငိမ့်သည်သာတိဖြင့်ဟောထားပါအဲမျက်စီနာနှာခေါင်းလျှာကိုယ်စိတ်ဆွေတော်ချောက်ပါရှင်းရင်လည်းဒီတော်ချောက်ပါဖြစ်တာပဲတဲ့ဗျာအဲ့ဒီမျက်စိနာနှာခေါင်းလျှာကိုယ်စိတ်ဆွေတော်ချောက်ပါသူချစ်ပွဲတာပဲသဘောပဲကိုယ်ကမှရှိနေတဲ့တရားတွေဟာနေသက်ပါမှုတွေရှိနေတာပါပဲကိုယ်ကမှတော့လည်းလိုပဲနေနေပေါ့လေကိုယ်ကိုယ်တော့ပါရနေတာဥမာမျက်စိမှုန်းနေတဲ့ပုံကလည်းမှုန်းနေတဲ့လေမျက်စိကပါရနေတာပဲအယူသိပြုနေရတယ်မှုန်းနေတဲ့ပုံကတည်းကမှုန်သွားမှဆိုလို့ပါရနေရတာပဲမျက်စိရှိနေရင်မျက်စိလုံးလုံးမမြင်တဲ့ပုံကတော့ရှိမှမရှိပဲသူတော့ပါရကြတော့မရှိဒါပေမဲ့မျက်လုံးနေရတဲ့တော့ပါရသေးတာတော့မှအဲ့ဒါဟာနာကျင်သွားမှဆိုလို့ပါရသေးတာအဲ့လိုကိုယ်တဏှာရှိတဲ့မျက်စိနာနှာခေါင်းလျာကိုစိတ်ဆွေသွားချောက်ပါဖြစ်ပွက်သာဝေသဘောတတ်တော်ရင်တတ်တော်ရင်ကိုယ်တဏှာရှိတဲ့ဥစ္စာချစ်မှုဖြစ်ပွက်သာပွဲအနည်းဖြင့်ရှင်းနေတဲ့အကောင်းဆုံးပဲမြတ်ဆုံးပဲသူများဥစ္စာတွေဘယ်လိုကောင်းကောကိုယ်ဥစ္စာနဲ့ဒီကိုယ်ဥစ္စာကိုကပို့ပြီးတော့မြတ်တယ်သူများတဏှာကဘယ်လိုကောင်းတာဖြစ်စီသွားပြီးဖြစ်စီကိုယ်တဏှာကမကောင်းတဲ့မျက်စိတော့ပြတ်မခံနိုင်ဘူးမကောင်းတဲ့နာပြတ်မခံနိုင်ဘူးကိုယ်ဟာအများဆုံးပဲအလေးအမြတ်ပြုဆုံးပဲအဲဒါကြောင့်ချစ်ပွက်သာဝယ်သဘောတဲ့တဏှာဖြစ်ရင်လည်းဒီမှာဖြစ်တာပဲတဲ့ဒါလေးအဲချစ်မှုသာယာမှုနှစ်သက်မှုတွေဖြစ်နေရင်ဒီမျက်စိအကြောင်းပြုပြီးဖြစ်နာအကြောင်းပြုပြီးချောက်ဌာနအကြောင်းပြုပြီးဖြစ်ငြိမ်းရင်လည်းဒီမှာပဲငြိမ်းပါတယ်တဲ့ဘယ်လိုငြိမ်းလို့ဆိုကိုမြင်တိုင်းမြင်တိုင်းကြည့်မှတော့မြင်ရကနေပြီးဖြစ်မဲ့ကိလေသာတွေငြိမ်းတာအဲဒီမှာငြိမ်းတယ်လို့ဆိုရပါတယ်မြတ်ကြီးရဲ့အသိဉာဏ်ဟောဉာဏ်သိမှုရဲ့အတို့ကျုပ်သုံးခုပဲထားပါတော့နော်ဖာတာဝေဒနာတွေပညာစေဒနာတွေလည်းရှိပါသေးတယ်။အဲဒီသုံးခုမြင်တိုင်းမြင်တိုင်းဖြစ်တယ်။မြင်တိုင်းမြင်တိုင်းအဲ့ဒါမကျွမ်းမှားလို့ရှိရင်မြင်ရနေပြီးတော့အသိဉာဏ်ကိုလည်းပဲသာမှုဖြစ်နိုင်တယ်။ဉာဏ်သိမှုလေးလည်းသဘောကျပြီးသာမှုဖြစ်နိုင်တယ်။ကိုယ်မျက်စိလေးကိုလည်းပဲသဘောကျပြီးသာမှုဖြစ်နိုင်တယ်။ဒါနာဒီလိုဖြစ်နေတယ်ကြည့်လိုက်လို့ရှိရင်ဉာဏ်ကြီးမှာပဲပြစ်ပြီးပြောက်သွားတာလေးတွေ့ရတော့ဩပြစ်ပြီးပြောက်သွားတယ်မမြဲတဲ့သဘောပဲပြီးလိုက်လို့ရှိရင်တော့မျက်စိဟာပြစ်ပြီးပြောက်သွားရင်မရှိဘူးလို့သိရင်အဲ့ဒီမျက်စိပေါ်လဲပါမှုမဖြစ်ဘူးမြင်ရတဲ့သဘောလေးမှာလည်းပြစ်ပြီးပြောက်သွားတယ်သိရင်မြင်ပါမှုမဖြစ်တော့ဘူးအဲမျက်စိမှာလည်းပဲဉာဏ်ကြီးကလေးသာသူရှိပြီးတော့ပြစ်ပြီးပြောက်သွားတယ်လို့ထင်လို့ရှိရင်ပါမှုမရှိတော့ဘူးအဲ့ဒါကြောင့်ဝိဒနာပယ်လို့ရှိရင်လည်းဒီမှာပယ်ရတာပဲဒီလိုကျุလိုက်လို့ရှိရင်အဲ့ဒါပယ်ပြီးသားဖြစ်သွားတယ်ဒီလိုကျุလိုက်လို့ရှိရင်အဲ့ဒီမှာအဲ့ဒီမျက်စိအစရှိသေးကိုအာရုံပြုပြီးတော့အကြောင်းပြုပြီးတော့တဏှာမဖြစ်တော့ဘူး
ဒီမျက်စိလေးကောင်းတယ်ဒီခြင်းလေးကောင်းတယ်ဒီမျက်မှုလေးကောင်းတယ်စသဖြင့်ဒါမှမဟုတ်ပြန်မလာတော့ဖြစ်ပြီးကြောက်သွားတယ်မမြဲတဲ့သဘောသင်ကြားနေအဲ့လိုသာမှုတောင်းတမှုတွေမဖြစ်လာတော့အဲ့လိုငြိမ့်သွားတာဝိပဿနာနဲ့ငြိမ့်ပုံသာဝိပဿနာနဲ့ဒီလိုပဲငြိမ့်ရတယ်ဒီလိုငြိမ့်အောင်လို့အားထုတ်နေရတာဝိပဿနာရှိတဲ့ရှိတဲ့တည်ငါနိရောဓခေါ်တဲ့ဒီငြိမ့်မှုကိုဆက်ရောက်လာမျက်မှောက်ပြုနေတာခေါ်တယ်ဟောမြင်တိုင်းမြင်တိုင်းရှုမြင်တိုင်းမြင်တိုင်းမြင်ရတဲ့သဘောလေးဟာမြင်တဲ့သဘောလေးကချက်ချင်းပဲဖြစ်ပြီးကြောက်သွားလို့မမြဲဘူးရိတ်ကနေကြောက်ရိတ်ကနေကြောက်ရိတ်ကနေကြောက်ဆင်းနေလို့ချင်းအဲ့ဒါနိရောဓဆိုင်လာကြားတဲ့သဘောလေးကြားတယ်ကြားတယ်မှရင်အဲကြားမှုသဘောလေးကချက်ချင်းပြောက်ပြောက်ပြီးတော့လည်းမမြဲဘူးလို့ပြီးနေတယ်။ဒါနိရောဓပဲလို့ဒနာချုပ်နေတာ။ဒနာပယ်ပြီးသားဖြစ်နာတဲ့ခါကလားနာတယ်နာတယ်မှလို့စားတဲ့ခါကလားအရသာပြီးတာလေးကိုယ်လည်းရှင်တယ်ပြီးတာလေးတွေမှလို့ဖြစ်ပြီးကြောက်တာချက်ချင်းချင်းကြောက်သွားတာလေးဒီကြမ်းမရင်ဒီလေးပြီးပါလေရတာလေးကခဏလေးပဲဆိုပေါ်ပြီးကြောက်တော့ဘာမှကြောက်လို့ကျူတာလေးရှင်တာလေးကောင်းတာလေးမကောင်းတာလေးချက်ချင်းပြောက်အဲဒီလိုမမြင်တာလေးတွေသိနေအဲဒီမှာပါမယ့်ကိလေသာမပြူမငင်းစိတ်ကူးစဉ်းစားကြံနေမိတဲ့အခါလဲပဲအဲဒါလေးကျူရလို့ရှိရင်စိတ်ကူးစဉ်းစားရင်ပြောက်ပြောက်သွားတာလေးတွေကိုသိလို့ရှိရင်အဲဒီမှာပါရမှုမပြူတနာငင်းတာဝိပဿနာကျူတိုင်းကျူတဲ့တရင်ကနိရောဓကိုမျက်မှောက်ပြုလာတယ်ဗျာတရင်ကနိရောဓခေါ်တယ်ဒါကတော့အမြဲတမ်းငြိမ့်တာမဟုတ်သေးဘူးအဲအဲ့ဒီဝိပဿနာညာအစဉ်တိုင်းတည်းလို့ယုံနာသင်္ခါရငြိမ့်တဲ့သဘောကိုမျက်မှောက်ပြုသွားပြီဆိုရင်အရိယာမေဖြစ်အဲ့ဒီကြတော့ကိုဒါတော့ကိုဒီကငြိမ့်တာပဲဒီကတော့တနာသောတာပတိမေဖြစ်နေပါမျက်မှောက်ပြုလို့ရှိရင်အပယ်ကျလောက်တဲ့တနာတွေလုံးလုံးငြိမ့်သွားမဖြစ်တော့ခန္ဓာဘဝတဲ့ပူလုံပြီးတော့ဖြစ်ပြနေတဲ့တဏှာတွေခန္ဓာဘဝတဲ့ပူလုံပြီးတောင်းတာပူလုံပြီးသာရနေလို့တောင်းတာမှုသာမှုတွေဆွဲတောင်းနေအာကြည့်လို့ခန္ဓာဘဝတဲ့ပူလုံပြီးဖြစ်ပြနေတဲ့သဘောတရားတွေဟာအကုန်ငြိမ့်သွားတယ်အနာဂါမိမဲ့ရောက်လို့ရှိရင်ကာမရာဂခေါ်တဲ့တဏှာတွေကာမဂုဏ်အယုံတွေယောက်ျားမိမတွေနဲ့စပြီးအယုံ၅ပါးတရားတွေကိုသာနေတဲ့သဘောအဲ့ဒီဥစ္စာတွေကမရှိတော့ဘူးဒီခါလဲငြိမ့်သွားကာမဘဝတွေသာတောင်းတဲ့တဏှာမရှိတော့ကာမဘဝတွေတောင်းတာပြီးကာမဘဝကိုဖြစ်စေနိုင်တဲ့တဏှာမရှိတော့ဒါလည်းကြီးအရဟတမရောက်တဲ့အခါကျဘာတဏှာမှမရှိတော့ဘယ်အယုံမှသူသာမှုမရှိတော့ဘယ်ဘဝမှသာမှုမရှိတော့ဘယ်ဘဝကမှမဖြစ်စေနိုင်တော့အကုန်လုံးကြီးပြီးတော့သွားတယ်အဲ့ဒါကတော့စဉ်စဉ်ငြိမ်းတာအစ္ဆန္ဒနိရောဓခေါ်တယ်ခုနကတည်းကနိရောဓဝိပဿနာရှုလို့ကျุကဲ့ကျุကဲ့အယုံမှနိစ္စဒုက္ခအနတ္တသင်သွားလို့ရှိရင်တဏှာမဖြစ်နိုင်မှုသာတဏှာကနေရောတာခေါ်တယ်တဏှာအပြည့်မြင်မောက်ပြုလို့သာတဏှာနိဗ္ဗာန်လို့လည်းခေါ်တယ်အဲအရိယာမဖြစ်နိဗ္ဗာန်မြင်မောက်ပြုပြီးသွားတဲ့အခါမှာကိလေသာတွေသူ့စင်နာနဲ့သူငြိမ့်ငြိမ့်သွားတာကတော့ဒါအစ္ဆန္ဒနိရောဓအစဉ်စဉ်ငြိမ့်သွားတာအဲ့ဒီငြိမ့်တာဟာမဖြစ်ဘဲနဲ့ငြိမ့်တာတဲ့ဖြစ်ပြီးတော့ဖြစ်ပြီးသားတဏှာလေးကြောက်သွားတာမဟုတ်ဘူးမပြည့်နိုင်တဲ့သဘောရောက်တာကိုငြိမ့်တယ်လို့ခေါ်တယ်ပြည့်နိုင်တဲ့သဘောတည်းမရှိဘဲနဲ့ငြိမ့်တယ်ခေါ်တယ်ဥပမာအပြည့်တရက်ပင်လေရဲ့ပဲအပြီးမပြီးသေးဘူးဆိုပါတော့အပြီးပြီးသေးတာမျိုးအပြီးမပြီးသေးဘူးဒီတိုင်းနေလို့ရှိရင်ဒီနေ့ကျရင်လည်းအပြီးတွေပြီးနေမှာလို့ဒါတော့ဒီပြည့်ပင်ကိုတခါလဲအမြင်ရင်းကနေပြီးတော့ဒါလည်းအကုန်လုံးနှုတ်ပြလိုက်ပြည့်ပင်ပေးသွားတယ်ပြေးသွားတဲ့ဒီဟာပြည့်ပင်ပင်ကြီးပြစ်ပြီးတော့ပွင့်မယ်ပြီးမယ်ဆိုတာမပြီးရတော့အဲ့ဒီအပြီးကနေပြီးတော့အစီလေးကနေပြီးဆက်ပြီးတော့ပြည့်ပင်ပေါအောင်မယ်အဲ့ဒီပေါက်မှလည်းမပေါက်ရတော့ဆက်ဆက်သွားရတော့တခါလဲငြိမ့်သွားတယ်အဲ့လိုပဲကိုအရိယာမဲ့၄ပါးဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုတဲ့အခါနိဗ္ဗာန်ဆိုတာလည်းငြိမ့်တာပဲဒီကိလေသာငြိမ့်တဲ့ဘောဆင်းရဲငြိမ့်တဲ့ဘောပဲယုံနာသင်္ခါရတဲ့ငြိမ့်တဲ့ဘောမျက်မှောက်ပြုတာအဲ့ဒီမျက်မှောက်ပြုတဲ့အခါကာလမှာဖြစ်သင့်ဖြစ်လိုက်တဲ့ကိလေသာတွေအကုန်လုံးငြိမ့်သွားတယ်တဲ့အရိယာမဲ့သာကဲရင်မဖြစ်မဲ့ဆိုလို့ရှိရင်ဖြစ်ဥမှာပေါ့လေပဲ၄ပါးကြတဲ့ကြစီနိုင်တဲ့ဒနာတွေဖြစ်မဲ့ခေါနဝတဲ့ပုလို့ဖြစ်တဲ့ဒနာတွေဖြစ်မဲ့ကာမဘဝဖြစ်စဉ်နေတဲ့တဏှာတွေဖြစ်မယ်။အာယူဘဘဝအာယူဘဘဝလောကတန်ထခါတကဖြစ်စဉ်နေတဲ့တဏှာတွေဖြစ်မယ်။အဲဒီတဏှာဆာလောင်မှုတွေ၊ပါရမှုတွေ၊ကြွယ်တာမှု၊ငဲကွဲမှု၊တောင်းတာမှု၊အလိုရှိမှုတွေအဲ့ဒါတွေဟာမပြည့်နိုင်တော့ဘူးတဲ့ဒီခါလဲအရိယာမဖြစ်လိုက်တာနဲ့ဒီခါလဲငြိမ့်သွားပြီခုနပြည့်ပင်နှုတ်ပြလိုက်တော့ဟိုပြည့်ပင်ကကြီးပြီးတော့အပွင့်အသီးတွေဖြစ်မှာတွေငြိမ့်သွားသလိုပဲဒီခါလဲငြိမ့်သွားပြီအဲ့ဒီလိုသာတယ်ကြီးပါဣဿနာနိရောဓခေါ်တယ်အဲ့ဒီဣဿနာနိရောဓကိုပဲအခုနိရောဓသစ္စာခေါ်တာပါပဲအ
အဲ့ဒီချိန်ချုပ်နည်းရသုဒ္ဓါကာရမှာအပြင်နိဗ္ဗာန်အာရုံပြုပြီးတော့အရိယာမဖြစ်တဲ့အခါမှာချုပ်တာပဲဒါပေမဲ့လို့သူပြည့်ရဌာနကဒီအာရုံ6ပါးအာဒွါရ6ပါးအာရုံ6ပါးဝိညာဉ်6ပါးဖတ်တာ6ပါးဝေဒနာ6ပါးစသည်မှာပဲမိပြီးတော့ဖြစ်လို့ဒီမှာပဲငြိမ့်နေလို့မြတ်စွာဘုရားဟောထားတယ်။ယံလောကီပြိယရူပံတရူပံစစ်ဖွဲ့ပါဝဲဖြစ်တဲ့သွား၆ပါးရှိတဲ့မျက်စိ၊နား၊နှာခေါင်း၊လျှာ၊ကိုယ်၊စိတ်၆ခု။အောင်၆ပါးရှိတဲ့ရူပါယုံဟုတ်လားမြင်ရတဲ့အခြင်း၊သာဒါယုံကြားတဲ့အသံ၊ကာနာယုံနားရတဲ့အနံ၊ရာသာယုံစားရတဲ့ရတာ၊ဘုထဘာယုံအတွေ့အထိအာယုံဓမ္မာယုံနဲ့သိကုသနာကြာစီရန်ပေါ်လာတဲ့အယုံအမျိုးမျိုးသူတွေအောင်၆ပါးအာသ၆ပါးတဲ့အဲ့ဒီအောင်၆ပါးနဲ့တွေ့တယ်အဲဝိညာဉ်၆ပါးတဲ့အဲ့ဒီအောင်၆ပါးကိုမြင်တာတို့ကြားတာတို့ပေါ်တယ်ပြီးတယ်ပြီးတော့ဝိညာဉ်တွေမြင်မှုကြားမှုနားမှုသာမှုတွေ့သိမှုသိကုသနာကြာစီမှုဝိညာဉ်၆ပါးနောက်ဖတ်၆ပါးတဲ့အဲ့ဒီအောင်၆ပါးကိုတွေ့တော့ဝေဒနာ၆ပါးတဲ့အဲ့ဒီအောင်၆ပါးအကောင်းဆုံးတွေကိုခံစားပညာ6ပါးတဲ့အဲဒီအာရုံ6ပါးတွေကိုမှတ်သားတာဘယ်လိုပါပဲဆိုတာမှတ်သားဉာဏ်ဉာဏ်ဖြင့်ဘယ်လိုပါပဲကြားရင်ဘယ်လိုပါပဲမှတ်ပါသေရနာ6ပါးတဲ့သစ္စာတွေတွန်းပြီးတော့တဏှာ6ပါးတဲ့ဗာဒမဲ့သေရနာ6ပါးပြီးတော့ဝိတ္တ6ပါးတဲ့ကြာစီမှုဝိသရာ6ပါးတဲ့စဉ်းစားမှုအကုန်လုံး10မျိုးရှိတယ်အတွေ့အကြုံအားဖြင့်တော့6မျိုးပါပဲမြင်မှုကြားမှုနားမှုစားမှုတွေ့သိမှုသိမှု6မျိုးပါပဲအဲ့ဒီ၆မျိုးတွေနဲ့သတ်ပြီးတော့စိတ်မေတ္တနာတဲ့ဒီမှာမဖြစ်ရတော့ဘူးအရိယာမဖြစ်လိုက်တာနဲ့ဟုတ်လားသောတာပတိမဖြစ်ရင်သောတာပတိမအလိုက်တဏှာတွေငြိမ့်သွားအနာဂါမိမဖြစ်ရင်သူ့မဲ့အလိုက်တဏှာတွေငြိမ့်သွားအရဟတမဖြစ်ရင်ဆိုရင်တော့တဏှာတွေအကုန်လုံးငြိမ့်သွားသည်တဲ့အဲ့ဒီလိုငြိမ့်သွားတဲ့ဥစ္စာအချင်းဒုက္ခစင်စင်ငြိမ့်တဲ့အရိယာတို့ကဆင်းရဲငြိမ့်တာအမှန်ပဲလို့သိထားတဲ့ညရောဓသစ္စာအငြိမ့်မှန်တရားပဲအဲ့ဒီအငြိမ့်မှန်တရားကိုရောက်အောင်လို့မြတ်စွာဘုရားဤသာသနာတော်မှာအထုတ်ကြတာတဲ့ကဲဒါလေးသဘောကလေးဆိုပြီးကနေပြေးဥမပါပဲတဏှာချုပ်ကနိရောဓဒုက္ခအငြိမ့်မှန်တဏှာချုပ်ကနိရောဓဒုက္ခအငြိမ့်မှန်ဒီကြတရားယူသနာကမာသာသဓမ္မသနာကုသကစေနာရေးသောအမှုဘောတို့ကြောင့်ဒီဓမ္မစကြတရားတို့နဲ့လာပြီးတန်းမြည်စီမပရိဒါတရားကိုပေါ်များအထုတ်ကြ၍တဏှာဤစဉ်စဉ်ချုပ်ငြိမ်းရာဟုဆိုအပ်သောနိရောဓသစ္စာနိဗ္ဗာန်တရားကိုဝိပဿနာညာအစဉ်အရိယာမဲ့ညာအစဉ်ဖြင့်လင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်သတည်းAmen.